Ja, Pavlov auch. Ja, die Gruppe. Ein Erkerthauer. Oh, wenn ich da kann. Ja, wieder. Hoffe. Ja, du warst du Pantali, wenn ja. Ja, ja. ตัวดุลุ่นนี่ดาบตัวดุลุ่นนี่ดาบเนาะตัวดุลุ่นมีเจเนชั่นแล้วลุ่นนี่เลยนะมีบาละคัวละมีเจเนชั่นมีนี่เลยจุดุพยาเยเตยาตะเกร้ออลวยซุงเตยาเวยาหุบเนาะหุบเปีย บ่ผิดโลอลวยซุงเตียหลุပြောหาล่ะเลยรู้สึกเองลำม้าตั๋วรู้สิบ้านไดก็ไม่อยากพูดเลยเนาะถูกป่ะลำม้าเนี่ยบ้านไดก็ไม่อยากตาเลยเนาะถูกป่ะลำม้าเนี่ยบ้านไดอยากได้ขะจ๋าฮะรู้จริงน่ะที่บ้านไดบ่หอบป่ะล่ะสุดะตะบอญูเนี่ยตีได้ขะจ๋าတော့ ဘာလို့အဲ့ဘာတယ်ကတော့ရောက်တာတော့ဆိုရခါအဲ့တော့ကလမ်းမလာလို့ပေါ့အဲ့တော့ကတော့လမ်းကကတော့ရောက်ချင်တဲ့နေရာကိုမရောက်စီပဲအဲ့လမ်းမရဲ့ရောက်တဲ့နေရာကိုပဲရောက်တာဖြစ်လို့ပေါ့ဟုတ်ရဘူးလားကြွရရတင်းတင်းတပြီမရဖြစ်နေပြန်ရတယ်ဖို့မဟုတ်အဲ့ มันมาดาเปล่านี่ยะไม่จีเนี่ยไอ้โหไม่จีเนี่ยหรอกครับเค้าจะจุเบียวสกาโหล่ะเค้าก็ปุ๊บเนาะแท้ๆเออยะโหๆเค้าก็เลยติมาเนาะตะคู่อายุไซด์นี่ว่าแค่เอาเนาะแต่ไม่เว้ยเตียละหน้าไซด์ไปเออหน้าไซด์ลงไม่อยากอูไอ้เราจะไม่อยากอูโหๆๆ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 ๆ
ဲ့ဟာတွေအဘာပြောတာတော့ခါတော့သိလိုက်တော့အကျိုးနားထောင်ရင်ဘာမှမကြားရတဲ့နေရာနားထောင်နေတယ်သိလားဟုတ်ပါဘူးအဲဒီဘုန်းကြီးကိုကြည့်မနေနဲ့ဒါဆိုပိတ်ပိတ်ထားလိုက်တော့ပိတ်တာထားလိုက်တော့အဲ့ဒါနောက်တရားနာတိုင်းနာတိုင်းခရီးဆိုင်ပါရအဲ့ဒါလေးတရားနာတယ်ဆိုတာပြောတဲ့စကားကိုပဲနားဖွင့်ရမှာတခြားပါအောင်လို့ပြောတဲ့စကားကိုနားမဝင်ဘဲနဲ့တခြားရုပ်တစ်ခုရောက်နေရင်ကိုကနှလုံးသွင်းထိုင်မှုအဲ့ဒီဟာလေးနှလုံးသွင်းတယ်ဆိုတာကဲနားထောင်ရကြားတာပေါ့တော့ဒါဟုတ်နားကြားပြီပဲနှလုံးသွင်းတယ်ဆိုတာနားကြားရုံလေးညမပြီးဘူးဟုတ်တော့အဲ့ဒါဘယ်မှာရှိလဲဘယ်လိုဖြစ်တယ်လဲဘယ်လိုဖြစ်မှာလဲအဲအဲ့လိုမျိုးတကယ့်အဖြစ်တည်းစီအထိပေါ့ဗျာနော်သွားတယ်စိတ်ကသွားတယ်ပေါ့နော်နားကြားတဲ့ဟာကိုစိတ်ကနေရှားတာပေါ့တော့ဒါသဘောတရားပဲနော်အေးစိတ်ကရှားတဲ့ဟာဒီကိုကိုယ်စိတ်ကမရောက်ဘူးလို့ဆိုလို့ရှိရင်ကြားတာကြားတာပဲသူကသူပဲပြတ်ပါလိမ့်မယ်နော်အဲလိုမျိုးလို့ဖြစ်တဲ့အတွက်တကယ်တော့တရားနာတယ်ဆိုတာဟာကြားယုံလေးနာတာမဟုတ်ဘူးကြားတဲ့ဟာကိုလူတွေရဲ့အဖြစ်တွေမှာအကိုတွေ့ဘူးတဲ့လူတွေရဲ့အဖြစ်တွေပေါ့နော်အဲ့ဒီအဖြစ်တွေမှာကိုလိုက်စပ်ပြီးတော့ခါတယ်အဲလူကြည့်လိုက်တဲ့အခါမှာဩဒါဟိုက်တာဒီလိုတော့ဟုတ်တယ်ဒါဟိုက်တာဒီလိုတော့မဟုတ်ဘူးလို့ဆိုပြောလို့ဖြစ်သွားတာလို့ပြောရမယ်တော့ဒီလိုအဲ့တော့ပြောမစင်တော့နားထောင်တဲ့အခါမှာအာယုံစိုက်ရတယ်ဟုတ်တော့ဒီလိုအဲအာယုံမစိုက်နိုင်ရင်သဘောမပေါက်ဘူးတဘောပေါက်တယ်ဆိုတာကတကယ့်အဖြစ်တွေကိုကိုယ်တိသွားဖို့ရအတွက်ပြောနေတာဖြစ်တဲ့အတွက်တကယ့်အဖြစ်စီကိုတော့ကိုယ့်ရဲ့အတိအမရောက်ဘူးလို့ဆိုလို့ရှိရင်က
ก็ตัวบ่ปอกเนี่ยถูกป่ะไอ้ลูกเดียวๆผิดแต่ด้วยเตียนายเนี่ยกี้ใส่บาแล้วตัวบอกมาบ่เนาะบามันลุบเนี่ยเนี่ยโหเนาะบดุรีบาผิดนี่นี่ลุบเนี่ยโหเนาะถูกป่ะไอ้ပြောได้หาสิโหเว้ยตัวปอกลุบบาแล้วตัวบอกมาบ่เนาะถูกป่ะเอ้าบาเนี่ยตั้วตู่เลยรู้สึกเนาะเค้าเรียกลุบลุบได้คําอ่ะအရောက်ဝယ်ပဲလှုပ်လှုပ်မှာမြေခွက်တစ်ခွက်ကိုသူ့ကိုရောက်မယ်ဆိုရင်အရောက်ဝယ်ပဲလှုပ်လှုပ်အဲဒါမှမဟုတ်လို့ရှင်လည်းပဲတခြားတစ်ခုကိုကိုပြန်လှုပ်တယ်လို့ဆိုရင်ခါပါလှုပ်တာပဲဖြစ်ဖြစ်အဲပြောတဲ့ခါပါတကယ်လှုပ်ရတဲ့စီနဲ့အခုပြောနေလို့ကြားရတဲ့ဟာတည်းစရတာမဟုတ်လားဗျာတော့ဟုတ်ပါအဲရောက်ဝယ်ဆိုရင်လည်းအဲ့တိုင်းပဲရောက်ဝယ်လုပ်ပါဆိုရင်အခုပြောတာကြားနေရတာ ਨੇ ကိုတကယ်ရောက်ဝယ်လုပ်တဲ့ဟာ ਨੇ စနေရကိုယ်နေစပ်ပြီးကြည့်ရမှာပေါ့လားလေစပ်ကြည့်တော့အေးဒီဟာတော့ကာရောက်ဝယ်ဒီကြားတဲ့ဟာ ਨੇ စပ်လို့မရဘူးဆိုလို့ရှိရင်တော့ဒီရောက်ဝယ်တော့တည့်ဘူးပေါ့နော်တည့်ဘူးအဲအဲ့လိုမျိုးလို့အဖြစ်ဖို့ဒါတော့ဖြစ်တယ်အဲအဲ့လိုမျိုးလို့တိတဲ့အဆင့်ဆုံးဖြတ်ချက်ကြတဲ့အဆင့်အထိကိုကနေပြီးတော့လောက်ရအောင်ဘူးရနော်ဒီမှာအဲ့ဒါစကားနားထောင်နိုင်ပါပဲဗျာနော်အဲကျုပ်ဆိုရင်ညတိုင်းလို့လို့ကိုယ်တိုင်ထူလို့ရှိရယ်ဘီဝီကိုနားထောင်နေနော်ကျုပ်အိပ်ရတဲ့ရောက်လို့ရှိရင်ကျုပ်ကလည်းအိပ်ချင်ပါတယ်ဗျာဒီလားတိုင်မလို့လေ BOE ရဲ့ပထမသတင်း9မိနစ်လောက်9မိနစ်လောက်အဲ့လောက်ကတော့တတိယအသစ်ပေါ်ပြန်တော့တတိယအသစ်ဖြစ်တဲ့အတွက်စိတ်ဝင်စားတယ်ဒါပထမသတင်းပြီးတော့တခါဒုတိယသတင်းလေးလည်းပဲတခါရတဲ့ခါဒုတိယသတင်းကလည်းစိတ်ဝင်စားစရာတိုင်းနဲ့ဖြစ်တဲ့အခါဖြစ်တတ်တယ်အဲ့ဒုတိယသတင်းလည်းပဲ9မိနစ်လောက်9မိနစ်လောက်အဲ့လောက်ဆိုတဲ့အခါပါလေစိတ်ဝင်စားတယ်အဲ့ချင်နေကြတာအဲ့လားပြီးသွားပြီဆိုတော့ဟိုရတဲ့တရေဆောင်ပါတွေတို့ပါတွေတို့ဆရာတွေတို့တော့ပြောတော့မယ်လို့ဆိုတော့အဲ့ဟာတကြတော့တိတ်လည်းစိတ်ဝင်စားတော့ဘူးလို့ပြောကြတယ်ခါခါလည်းစိတ်ဝင်စားတယ်အဲ့ချင်ပါလို့စိတ်ဝင်စားရတော့လေအဲ့လားတိတ်စိတ်ဝင်စားကြရမဟုတ်ဘူးဆိုရင်ကိုကသူ့နောက်လိုက်တာရှော့လိုက်တာဖြစ်တဲ့အတွက်ဟောဗျာအဲ့ချင်သွားတော့တာဗျာအဲ့ချင်တယ်လို့လည်းမသိပါဘူးအဲ့ပြောသွားတော့တာပဲအိပ်ပြောသွားလို့ပြန်တော့မကြားဘူးလို့မအောင်ဝင်နေတော့ကြားနေတာဗျာနော်တတိနှထောင်နေတာပဲလို့ဒါပေမဲ့ဘာပြောသွားတာတော့မတိလိုက်ဘူးဗျာဟုတ်နော်အဲဘာပြောသွားတာတော့လို့မတိလိုက်ဘူးတွေ့ဟင်းငါဟာငါလာထောင်နေတယ်ဘာပြောသွားတာမှမမတိပဲနဲ့ဆိုတော့ဘာလို့မထုံးဘူးအဲနောက်ဆိုတော့ဒါတခြားတတိနေကိုတော့ပြောတာပေါ့ဒါအဲ့တော့ကောဘာရှိနိုင်တော့ကောဘာပြီးဆိုတော့နောက်နိုင်တော့ထဲကိုရောက်တဲ့အခါကျတော့ဘာလို့အမျိုးသမီးကဏ္ဍလို့ကျမရေကဏ္ဍလို့အာရသကဏ္ဍလို့ဆိုရရောက်တာပဲညဘယ်အာရသလည်းယူတော့သိစေသားတာမှမဟုတ်ပဲအမျိုးသမီးကဏ္ဍလည်းသိဥသားတာမဟုတ်ဘူးကျမရေကဏ္ဍတော့တစ်ခါဆန်းတော့သိဥသားတယ်တစ်ခါတစ်ခါကျတော့လည်းသိမွေလာဘူးသိမွေလာတဲ့ကျမရေပေါ့ဗျာအဲအဲ့လိုမျိုးတွေပြောလိုက်ဆိုတော့ကြားတော့ကြားတယ်ဘာပြောမှန်းကိုမသိဘူးညာတော့အဲ့ပြောတာအဲ့ဒါနဲ့အဲ့ဒါကိုတီးလိုက်ပြီဆိုရင်တော်ပြီပါပြေးလိုက်တော့လည်းခါပဲလို့ဆိုတော့အဲ့ဒါပြေးလိုက်တဲ့ခါကျတော့အဲ့ပြောသွားတာပေါ့ညာတော့အဲ့လိုညာလူဟာလေးစကားကိုနားထောင်တဲ့ခါမှာဘာမှတခြားတော့မလုပ်လိုက်နဲ့နော်တခြားလုပ်လိုက်လို့ရှိရင်အဲ့ဒီပြောတဲ့စကားရဲ့ရောက်တဲ့နေရာစီအထိအဲ့ဒီစကားအပြင်ဘက်ကဟာဒီနဲ့မိပြီးပြောတာမဟုတ်လားဗျာနော်အဲ့ဒီအပြင်ဘက်ကဟာဒီနဲ့မိပြီးပြောတာဆိုတော့အပြင်ဘက်ကဟာဒီကိုကိုယ်တည်ထဲမှာမြင်လာတဲ့စိတ်ရောက်သွားတဲ့အထိမရောက်ဘူးလို့ဆိုရှေ့ဒါသဘောတရားမရောက်တာပဲလို့သူပြောမှာပေါ့နော်ဟုတ်ကဲ့အဲ့အဲ့ကြောင့်မလို့တတ်တဲ့စကားအထိစကားပြောတဲ့ဟာကအဲစကားပြောတဲ့အရာစီကိုအကုန်လုံးကိုရောက်အောင်နားထောင်တိုင်မှာ
သူဟာကြားယုံလေးတွေကြားပါပြောမှတော့ဘယ်အကြောင်းအရာတွေပြောနေမှတော့မသိဘူးလို့ဆိုရင်တော့အဲ့ဒါကတော့အလကားပဲပြောကြရလို့ပေါ့နော်ကျုပ်တို့အဲတရားသားမလဲကြတာဟာအဲ့ဒီသဘောဖြစ်တယ်လို့ပြောစေတဲ့ထင်တယ်နော်ဟုတ်တကယ်တော့တရားဟာခက်တဲ့ဟာမဟုတ်ဘူးနော်လွယ်တဲ့ဟာပဲပြောပြလားခက်တဲ့ဟာမဟုတ်ဘဲနဲ့ဘာဖြစ်လို့ခက်နေတာလို့ဆိုရင်တော့ဟောအဲ့ဒီလိုမျိုးနဲ့ခက်နေတာလို့ပြောတာပေါ့နော်အဲတကားဘုရားတရားလွယ်တယ်လို့ဆိုတာဘုရားတရားကိုအရင်ချင်း6ချက်ရှိတယ်လို့သူတို့ပြောတယ်လေဘာအရင်ချင်းတွေဒုံးလို့ဆိုတဲ့ခါကျတော့ဘုရားသူပြောလိုက်တဲ့တရားဟာတဲ့သူများကဲရစရာအပြစ်တင်စရာရှုပ်ချစရာလုံးဝမရှိဘူးအဲ့ဒီအရင်ချင်းရှိတယ်လို့တစ်ချက်ပြောတယ်ပေါ့နော်ကဲလူတွေတော့ဒါဘသူတွေကကဲစရာမရှိဘူးမြင်တာလေဘသူတွေကနေပြီးတော့ပြစ်တင်စရာမရှိဘူးမြင်တာလေဘသူတွေကနေပြီးတော့ချုပ်ချစရာမရှိဘူးလို့မြင်တာလေလို့ဆိုရဲအတိရှိတာမန်အတိရှိတယ်လို့ပဲညာတာမန်အတိရှိသူတယ်တော့ပညာရှိမှမဟုတ်ဘူးတာမန်အတိရှိတဲ့သူတွေအားတဲ့ဘုရားပြောတဲ့စကားကိုအပြစ်တင်စရာလည်းမရှိဘူးလေရှုပ်ချစရာလည်းမရှိဘူးလေကဲစရာလည်းမရှိဘူးအဲ့ဒါအရင်ချင်းတစ်ခုပြောတယ်ဒုတိယအရင်ချင်းဟာဘုရားကလည်း तू တိတာတွေပြောတာတဲ့အဲ့ तू တိတာတွေပြောတာဟာ तू တိတာဟာလူတွေတိနေတဲ့အရာတွေရဲ့အစိတ်ပိုင်းတွေပါပဲဗျာနော်အဲ့လို့ဆိုတော့လူတွေလည်းပဲသူတို့တိတဲ့အစိတ်ပိုင်းတွေကိုပြောနေတာကိုသူတို့စိတ်ကလည်းရနားထောင်ရင်းနဲ့ရောက်နေတယ်လို့ဆိုလို့ရှိရင်တော့ဟောတန်ဓေတိကကိုယ်တိုင်သိတဲ့ဟာပဲ။ဘုရားပြောတဲ့စကားကကိုယ်တိုင်သိတဲ့ဟာကိုပြောတာဆိုတဲ့ခါကျ။နားထောင်တဲ့တော်လည်းကိုယ်တိုင်သိတာပေါ့နော်။တမန်။အဲသူပြောတဲ့အတိုင်းစိတ်ဝင်စားမယ်ဆိုရင်ပေါ့နော်။စိတ်ဝင်စားတယ်ဆိုတာကသူပြောတဲ့ဟာကထင်းမုံကြီးလို့ပြောရင်ထင်းမုံကြီးကိုစိတ်ရောက်အောင်ဟုတ်လားနော်။တမန်ဗျာ။အာထင်းတော်ကြီးလို့ဆိုရင်ထင်းတော်ကြီးကိုစိတ်ရောက်အောင်ပေါ့နော်။တမန်။အာလေရီလေလေကင်းကြီးဆိုလေလေရီကိုစိတ်ဥစားပါခေါ်တာနော်တမန်ပါအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲလူတိုင်းတိတဲ့စကားတွေပဲပြောတာဖြစ်တဲ့အတွက်တဲ့ဒုတိယအရေးချက်နော်တတိယအရေးချက်တော့အကာလိကဆိုတာဒါကာလမမားတဲ့ကာလမရှိတဲ့ဟာပါတဲ့နော်အဲကာလမရှိတဲ့ဟာပါဆိုတဲ့အခါကျတော့ဒီတန်ကာလဒုက္ခလာလေးနဲ့သူဖြစ်နေတဲ့ဟာလေးမဟုတ်ဘူးတဲ့။ဟောအဲ့လိုပြောနေတာ။နောက်အေဘတိကာလည်းလုံးဝဟောတယ်။တတိပြလို့ရတယ်ပေါ့ဗျာ။ပြကြမရှိတာမဟုတ်ဘူးပေါ့။သူပြောတဲ့ဟာကတော့အဲတရားနေပြီးတော့ပုဂိုလ်သွားလို့ရှိရင်အမြန်လမ်းကြီးကိုရောက်တယ်လို့ဆိုကြ။အမြန်ပဲလမ်းကြီးကပြကြရရှိတာလည်းတော့အမြန်လည်းကြီးဆိုတော့ဒီဟာပေါ်ခွာလို့ဟုတ်တယ်လားနော်တမန်အဲဩပနေဤကားတဲ့သူကခရတိပြီးသွားရဲ့မေ့လို့မရဘူးတဲ့ပိဿတဝရိဒပါတဲ့တကယ်ကိုပိုက်ချပြီးတော့လက်တွေ့ခံစားရတဲ့ဟာပဲနော်ဟုတ်တာပေါ့အတိဆိုတော့လက်တွေ့ခံစားရတဲ့ဟာဖြစ်တာပေါ့နော်အဲအဲ့ဒီအချက်6ချက်ဖြစ်တယ်လို့ဆိုအဲ့ဒီအချက်6ချက်ကိုကိုကြောက်တော့ညို့တို့ပြောစံကြားရတယ်ကြားရတိုင်းဘသူပြောလိုက်တာအဖြစ်ဖြစ်ဒီအချက်6ချက်နဲ့ညီညွတ်ရလားလို့ကြည့်ရမှာပဲဗျာတော့တမန်ပါဒီအချက်6ချက်နဲ့ညီညွတ်ရလားလို့ဆိုတာတကယ်ကိုကြားရတဲ့သူပြောတဲ့စကားကအပြစ်တင်စရာမရှိတဲ့စကားဟုတ်ကလားတော့တော့တကယ်ပဲသိမြင်နိုင်တဲ့စကားဟုတ်ကလားပေါ့နော်တကယ်ပဲအခြေပြုပြောက်ွယ်သွားတာမဟုတ်ပဲနဲ့နေတဲ့စကားဟုတ်ကလားပေါ့တကယ်ပဲတတိပြလို့မရတဲ့စကားလည်းဟုတ်ကလားပြီးတော့လည်းပဲအဲ့ဒီစကားကတကယ်ကိုအမြဲတမ်းကိုမှန်နေတဲ့စကားဟုတ်ကလားပေါ့တကယ်ကိုအဲ့ဒီစကားလက်ခံစားချက်ကိုလက်တွေ့သိရတဲ့စကားဟုတ်ကလားပေါ့ဟုတ်ဒီချက်6ချက်ကိုရားတယ်ကိုပြောတယ်ဗျာတော့သူတရားရဲ့အရေးချင်းတယ်နော်အဲ့ဒီတရားရဲ့အရင်ချင်း6ချက်ရှိတယ်ဆိုတာဟိုကိုကနေပြီးတော့ပြောတာကိုကြားလိုက်တိုင်းကြားလိုက်တိုင်းကိုကအဲ့ဒီ6ချက်ကကိုယ့်စီမှာရှိနေပြီသားဆိုတဲ့ခါကျ
ถ้าท่องมาบ่เนาะเก้เสียอายุอ่ะหรือดิโลแล้วပြောให้แล้วပြောมาบ่เนาะเออคุณน่ะเราပြောနေเลยอีดีเรื่องหรือပြောได้หาสมมุติเนี่ยเนาะอีดีเรื่องเข้าบ่อ่ะอ่ะผมเนี่ยอ่ะผมเนี่ยบ่เนาะเออผมแม่ပြောได้อีเสียပြောบ่ญาติกูก็แก้เสียอายุเนาะโอเคเพียขาเรอตาเนี่ยแหละอู้ๆเอ๊ะๆนี่แหละเนาะครับครับเออไอ้ลูกผิดตาบ่ล่ะครับเออไอ้ลูกမျိုးลูกอ่ะพ่อนี่เตียฮ้อเลยไอ้ลูกเว้ยตีตาบ่ลูกนี่เตียสกาပြောเลยไอ้ลูกเว้ยตีอ่ะล่ะบ่ล่ะตูပြောเลยสกาก็ไม่หลุดบ่อู้บ่เนาะครับครับมิตรเตียอยู่บ่าวถ้าโอเคเลยขอล่ะบ่เนาะครับครับเออไอ้ลูกမျိုးลูกกว่าหนีไปแล้วตีอ่ะมั้ยบ่เนาะพ่ออู้ไม่มีตีနိုင်อูล่ะตีနိုင်บ่เลยครับลูกเมียนี่ပြောจ๋าล่ะฮะမဟုတ်ဘူးဆိုလို့ရှိရင်အပြစ်ရှိတယ်လို့ဆိုရင်အပြစ်တက်တာပဲမဟုတ်လားနော်ဟုတ်ပါဘူး။ဩတကယ်လို့ပါသူကဟုတ်တာပြောနေတယ်ဆိုရင်တော့လည်းပဲအပြစ်တက်ရမရှိဘူးပေါ့နော်ဟုတ်ပါဘူး။အဲ့လိုပေါ့အဲ့လိုပဲအဲတရားရဲ့ဂုဏ်ကြီး6ချက်ဆိုတာစကားရဲ့ဂုဏ်ကြီး6ချက်ပါပဲကွာနော်ဟုတ်ပါဘူး။တရားအဲ့ဒီဂုဏ်ကြီးကလွတ်တဲ့တရားစကားမျိုးမပြောတာဆိုတော့အဲ့ဒီပြောတဲ့ဟာတွေကတရားတွေဖြစ်ပါတာပဲကွာနော်ဟုတ်ပါဘူး။เออเตียอ่ะไม่แค่หลุบ่เนาะใช่มั้ยตัวก็หลูตีไหนได้หาไม่ถูกใช่มั้ยครับถูกต้องใช่มั้ยครับเตียอ่ะหลูไม่ตีไหนได้หาไม่ถูกถูกต้องใช่มั้ยเตียอ่ะหลูไม่ตีไหนได้หาไม่ถูกแค่เนี่ยอกุจะเตียอ่ะหูตีจักอยู่อย่างหลูนี่เนาะใช่มั้ยครับเอาหลูรู้เสร็จတော့ปฐวีฑัตตุอาโภฑัตตุเตโธฑัตตุวาโยฑัตตุเนี่ยปรมัตติကိုပြောไปဆိုရင်ปฐวีฑัตကိုหลูอ่ะตีไหนหรอกล่ะเนาะใช่มั้ยครับอาบอดัตตระแล้วตีไหนรู้ล่ะครับเนาะตอยี้ก็ขึ้นปะมาปฐวีฑัตตุอาบอดัตตุสาเนี่ยตีอ่ะไปหาเลยอ่ะเนาะครับลูเยหลุดตาช้าตาล้วยตาช้าตาดาริโอပြောได้หาดีป่ะพ่อล่ะครับเออลูตีไหนตาบ่เนาะครับเออไอ้ลูสรแล้วเว้ยลูตีไหนได้สึกาပြောได้รู้สึกชินตอนแล้วเว้ยเตียก็โกไดแล้วตีไหนตาบ่เนาะครับเออหลุดမျိုးอย่างเนาะพะลูไม่ตีไหนเนี่ยหาပြောတာမဟုတ်ဘူးဟုတ်เนาะลูตีไหนเนี่ยหาပြောတာပဲเนาะเออลูตีไหนเนี่ยหาပြောได้สิบาริပြောตะดงဆိုแล้วก็จะเนาะอปุสกาပြောล่ะตะมาเพียงบาสกาပြောล่ะแหละอปุสกาပြောล่ะอมุสกาပြောล่ะเนาะตะมาตะเกลุดีฮะတော့อปิชื่อเลยเฉยเนาะอมุยောက်တယ်လို့ပြောอ่ะบ่เนาะตะมาอปิชื่อได้အပြောမျိုးပြောရဖြစ်ရအပြစ်ရှိတဲ့အလုပ်မျိုးလုပ်တယ်ဆိုဖြစ်အပြစ်ရှိတဲ့မျက်နှာအချိုးမျိုးချိုးထားတယ်ဆိုဖြစ်ဒါမှုပဲပေါ့နော်တမန်ပါဘာဖြစ်လို့အပြစ်ရှိတာဆိုတော့ဟိုတူကမခံနိုင်လို့ပေါ့တမန်သူပြောရပြောတဲ့သူရှိပါသူပြောတာဟုတ်လားတမန်ပြောတဲ့သူကသူ့ပြောတာကိုမခံနိုင်ဘူးလို့ဆိုလို့ရှိရင်ပြန်ပြီးရန်လုပ်ပါပေါ့နော်တမန်ပါရန်လုပ်ပြီးဆိုတဲ့အမှုကဖြစ်ပြီပါနော်တမန်ပါဟောအဲ့လိုမျိုးလို့အဲ့လိုအတူတူတူခုကွာပြုတ်လောက်လိုက်တာလည်းပဲသူကအဲ့လိုမျိုးလို့ပြုတ်လောက်တာတော့မခံနိုင်ဘူးလို့ဆိုလို့ရှိရင်ကို့ပြန်ပြီးတော့လည်းပဲသူကရန်လုံးပါပဲဟုတ်လားတမန်ပါဒါဆိုရင်ကို့ပါဟိုကလာပတ်ပြီးဟုတ်လားနော်တမန်အဲ့လိုအတူပေါ်မှာကွာနေတော့မျက်နှာလွှဲလိုက်ပြီးတယ်နော်တမန်မျက်နှာကိုတခါလဲမျက်စိကိုသူ့မျက်စိကိုကို့မျက်စိတည်းမကြည့်ဘူးဟုတ်တော့တမန်အဲ့အဲ့လိုမျက်နှာအနေထားတယ်လဲတင်းပြီးတော့လဲနေနေတယ်ပေါ့နော်သူအတိလို့ကိုလဲသဘောမထားချင်ဘူးလို့ဆိုရှင်ဒါလည်းပဲဟိုသူကဒီသူကငါ့ကိုတော့ပါအတိမလို့ဘူးလို့ဆိုရှင်အဲဒါသူကလည်းပဲအတိမလို့ဘူးกว่าဆိုတော့သူလည်းဖြစ်မှာမဟုတ်လားတမန်ပါဒါဆိုတော့ကို့အမှုရောက်ပြီပေါ့နော်တမန်အဲအဲ့လိုမျိုးလို့ဟာမျိုးအမှုပြောတာပါဗျာနော်တမန်ပါဦးကျော်ရေးအမှုဆိုတာဟာတကယ်တော့ကြွရွေရဲ့လူလောကမှာတရားယုံတင်ရတဲ့အရာတွေကိုအမှုလို့ပြောတာပဲမဟုတ်လားဟုတ်ပါတယ်တရားတော်ကစားစရာတွေဝတ်စရာတွေသွားစရာတွေလာစရာတွေစားဝတ်သွားလာပြီးနေပြီမဲ့လေမှုတင်လို့မရဘူးဟုတ်လားမရပါဘူးမှုတင်လို့မရတာဆိုတော့ဒါမှုမရောက်တဲ့စားစရာစားလို့ဝတ်စရာဝတ်လို့ပြောတာပေါ့နော်ဟုတ်ပါတယ်တကယ်လို့ဒါသူများစားစရာထက်ကိုယ်ပူစားလိုက်တယ်ဆိုရင်ဟုတ်လားသူများဥပမာလူ9ယောက်ရှိတယ်ဆို9ယောက်ရှိတဲ့အိမ်မှာချက်ထားတဲ့အသားဟင်း9ဟင်းကအမြမြတာစားရမှာမဟုတ်လားဗျာဟုတ်ပါဗျာအဲ့ဒါကိုကိုယ်စားတဲ့အခါမှာ
เอ้งายောက်สาฉัดท่าห่าโกตะวะหลอกกုံตั้วกูกูซ้าไปไล่ได้สื่อกูใจดอเลยซ้าห่าบ่แกเนาะเอลุซ้าไปไล่ได้สื่อชิดาซีเนาะจันเน่4หยกกะเอ้จันเน่4หยกกะเตี่ยวสาลีโห4หยกคว้ยซ่าเราบ่ม่อล่ะตะมาเตี่ยวสาลีเว้ยคว้ยซ่าจันนาเตี่ยวสาลีจันนาโหยะเนาะตะมาครับตัว4หยกสาเราซ้าไปไล่บีรู้สึกไอ้คันจ๋าเราตะวะเราซ้าไปไล่บีรู้สึกเนาะเตี่ยวคว้ยซ่าเราเว้ยจันเนาะเราเนาะตะมาเอ้อล่ะลีโหญาตาซ้าได้ไอ้คันจ๋าอလုံးเราแน่ล่ะบ่เนาะตะมากว่าตู้นี่ได้ซ้าตัวเราเว้ยโชว์กูไม่จ่ายไล่ตาแหละฮะตรุเต็มมาเปลี่ยนไปแล้วยันเลิกไปนะครับถ้าเสร็จแล้วไอ้โหลမျိုးโหลเลิกตาด้วยรู้สึกถ้าอภิชิตาเลยเนาะตําครับหมู่ยောက်ตาเลยตรุပြောจ๋าเลยเนาะตําคือตะพักก็ไม่คันในตั้วได้อลุกูเลิกไล่ตาเปาะเปาะไล่ตาหนีๆไล่ตาฮะหมู่ยောက်ตาเลยล่ะเนาะอําก็จุดอมุสวยหากูပါဠိလိုပြန်လိုက်လို့ရှင်ကာမလို့ပြောရတာပေါ့နော်ကာမဆိုရဟာကိုဗမာလိုကနေပြီးတော့အဲဘာဘာဘာလိုလဲမပြမဲနဲ့အဲ့ဒီကာမကိုလည်းပဲသုံးဝင်မယ်ကာမလို့အတိအကျမပြောတော့ဘူးနဲ့ကာမလို့လည်းပြောလိုက်တာပေါ့နော်ဩဘုရားဘာသာကြီးပြောပြောနေတယ်ကံကံဆိုတာမူရောက်တာပြောတာပါနော်သူစိတ်ဘဘလက်ဘဘလောက်တာဆိုရင်တော့လည်းကာမမြောက်ဘူးကွာစိတ်ပါလက်ပါလောက်တာလို့ဆိုမှကံပေါ့ဗျာเนาะတက်ပါဘူးအဲလို့ဆိုတော့သူ့အတင်းနဲ့မတိလို့လောက်လိုက်တာစိတ်ပါပါလောက်ပါဘူးသူ့အတင်းတာလောက်လိုက်တာမဟုတ်ပါဘူးလို့ဆိုလို့ရှင်เนาะကံမဖြစ်ဘူးပါเนาะအဲအဲလို့ပြောလို့ဆိုတော့စိတ်ပါပါကံပေါ့เนาะဟိုသူတွေတင်တာသွားတော့ငါဒီလောက်ကိုပြောပလိုက်မယ်ဒီလောက်ကိုလုတ်ပလိုက်မယ်ဒီလောက်ကိုမျက်နှာချိုးပလိုက်မယ်လို့ဆိုလို့ရှင်ကတော့အဲ့လိုမျက်နှာချိုးတာလေးလောက်တာလေးနဲ့ပြောတာကြီးအကန်နေပဲပေါ့နော်တမားပြေအဲ့တော့ကျုပ်တို့ကံကံဆိုတဲ့အရာဟာတခါတည်းကာယကဝေဒီကဘနောကနေတာပြောနေတာဗျာနော်တကယ်ဘာမှမသိဘူးတကယ်ကတော့အဲ့ဒီကဘာလို့လောက်တာဆိုတော့သူကစိတ်ပါသွားတာဗျာနော်တမားစိတ်ပါတယ်ဆိုတာဘုက္ခဟုတ်ကစိတ်တွေထပါအဲ့ဒါကိုကိလေသာလို့လည်းပြောရတာပေါ့နော်တမားပြေအဲ့ဒီကိလေသာတွေဟာစိတ်တွေပါပဲဗျာတော့အဲ့ဒီကိလေသာဖြစ်တဲ့စိတ်တွေဟာဘာဖြစ်လို့ပေါ်လာတာတုံးလို့မေးအရင်တော့ဝိပက်ရှိလို့ပေါ်လာတာပေါ့ဗျာတော့အရင်တော့ဝိပက်ရှိလို့ပေါ်လာတာဖြစ်တဲ့အတွက်အရင်တော့ဝိပက်ရှိတာလဲအရင်တော့အဲ့ဒီလိုအလုပ်မျိုးပုံမျိုးကိုသူကလုပ်ခဲ့လို့ပေါ်လို့ဝိပက်ကကြံခဲ့တာဟုတ်ဗျာတော့အဲ့လိုဆိုတော့အဲ့ဒီတော့အရင်တော့လုပ်တဲ့အလုပ်မျိုးလို့ပဲခုတခါစိတ်ကနေပြီးတော့ထလာတယ်ဆိုရင်ကိလေသာဖြစ်တဲ့အခါကျလုချင်လာတာမဟုတ်လားဗျာတော့ဩအဲ့လိုဖြစ်သွားတာဗျာတော့အဲ့လိုဆိုတော့အဲ့ဒီစိတ်ထတာမပါပဲနဲ့မတော်တဆလုပ်ပြီလို့ဆိုရင်တော့သူကကံမမြောက်ဘူးပေါ့နော်အဲကံလုတော့လုတာပဲကိုကြောင့်အဲသူ့လက်ပါဓာတ်တွေပါရရှာပါတယ်ဆိုတော့ကိုယ်နဲ့ဓာတ်နဲ့ရှာပါစေအောင်ဆိုတော့စိတ်ကူးစိတ်တက်ကိုလောက်တာမဟုတ်ပဲနဲ့သူ့လက်ကိုကိုယ့်လက်ကအဲလောက်တာကဓာတ်ရှာပါစေရယ်ဆိုတော့ကံမမြောက်ဘူးเนาะမှန်ပါဗျာအဲအဲ့လိုပဲစကားပြောတာလဲအဲ့တိုင်းပဲသူ့ကိုတခါလဲကိုယ်ကနေပြီးတော့ဓာတ်သွားစေခြင်းနဲ့လို့ဆိုရယ်စိတ်တယ်ပြောတာမဟုတ်တာဆိုတော့သူ့ကိုမခံနိုင်သွားစေခြင်းနဲ့ဆိုရယ်စိတ်တယ်ပြောတာမဟုတ်ဘူးလို့ဆိုလို့ရှိရင်ကတော့အဲ့လိုပြောလဲပဲကံတော့မမြောက်ဘူးပေါ့တော့သမာဓိပါအဲ့လိုပေါ့ဟာအဲ့တော့အပုဒါကျုပ်တို့ဒါပြောပြီပေါ့နော်သမာဒီအပုကခန္ဓာကံကိုကံလို့ပြောလိုက်ရင်ကိုပဲကျုပ်တို့နားလဲတာကြီးရအမှုစီမရောက်ပါဘူးညာတော့သမာလူတွေရဲ့အမှုစီကိုမရောက်တဲ့ခါကျကံမတိရပဲညာတော့ဒီကံကိုတယုတ်ပြီပြီပြီလေးခွဲသားပါဆိုခွဲနိုင်ဘူးရတော့တမန်ပါဗျာအေးစိတ်ပါလက်ပါလို့တာဟုတ်တပတ်သူတည်းတိုက်ဖို့ခိုက်ဖို့ရအတွက်ဖြူစီရအတွက်စိတ်ပါလက်ပါဤတဲ့ကိုလှုပ်လိုက်တာဖြစ်တဲ့အတွက်အဲ့ဒါကိုကံလို့ပြောတာပေါ့တော့တမန်ပါမှုလို့ပြောတာပါပဲတကယ်တော့ကံအဲ့အမှုဆိုတဲ့စကားကတော့တိတာပေါ့တရားယုံနေလည်းရှိနေတာဆိုတဲ့ခါကျဟုတ်လားတမန်ပါဗျာတရားယုံနေရှိနေတာဖြစ်တဲ့အတွက်တကယ်လို့သူအမှုတစ်ခုသူများပြင်တတ်တာတစ်ခုလုပ်တဲ့အမှုဖြစ်တဲ့ဆိုရင်သ
ตู้คนตะพะกะนี่ก็เตียยกไดนาไปพ่อล่ะอู้ชุบได้หลูไดนาไปไอ้หลูမျိုးหลูผิดแต่หาမျိုးมาหมู่หลูပြောတာပါอ่ะเนาะครับไอ้หาမျိုးผิดแต่หาမျိုးมาအမှုဖြစ်တဲ့အတွက်အဲ့ဒီအမှုကိုမှကံလို့ပြောတာဟာဗျာနော်တမပါဗျာကံလို့ပြောရင်ကျွတ်တော့တခြားဗာရိယပြောတဲ့ကံပဲတည်နေမှာဟုတ်လားဟုတ်တယ်တကယ်လူရဲ့ဖြစ်တကယ်ဖြစ်တဲ့အမှုစီအထိစိတ်ကမရောက်ဘူးဟုတ်လားတမပါဗျာဩဒါဆိုတော့စကားလုံးကစကားလုံးနဲ့ပဲသုံးနေသုံးပါဗျာတကယ်ဒီအဲ့ဒီစကားလုံးရဲ့အနဲ့ဖြစ်တဲ့အနှစ်သာရဖြစ်တယ်အနဲ့နဲ့အနှစ်သာရတူတယ်ဗျာနော်ဟုတ်တကယ်တော့အနဲ့ဆိုတာဟာအဓိပ္ပာယ်တော့ရှားလို့မရဘူးလို့ဖြစ်လာတယ်နော်ဟုတ်တကယ်တော့အနဲ့ဆိုတာကြာလို့အနဲ့လို့ဖြစ်လာတာအနှစ်ပါပဲဗျာနော်အနှစ်သာရပေါ့နော်အနှစ်သာရအဲတကယ်အနှစ်သာရဆိုတာတကယ်အဖြစ်ပြက်ကိုသွားပြီးတော့အဲကောက်ထိန်တာကိုအနှစ်သာရကောက်ထိန်တာလို့ပြောရမှာပေါ့နော်အဲ့ဒါကိုအနဲ့ကောက်ထိန်တာလို့လည်းပြောရမှာပေါ့နော်ဟုတ်ပြီအဲ့လိုမျိုးလို့ဘဝနေပြီးတော့တခါတည်းအနှစ်သာရကိုကောက်လိုက်လို့ရှိရင်ဩလူတွေပါဖြစ်တဲ့အမှုတွေပဲလို့သူတို့သိရမှာပေါ့နော်တကယ်လို့သာဥကျော်ကြီးကလူတွေအဲ့ဒီကံလို့ဆိုတဲ့လူတွေအပြစ်ရှိတဲ့လုပ်ငန်းတွေတယောက်နဲ့တယောက်မပြောကြဘူးမပြုကြဘူးမနေကြဘူးလို့ဆိုလို့ရှိရင်ကဲမငိမ့်ချဘူးလို့ရှိပါလားဗျာနော်မရှိဘူးအဲဥကျော်ကြီးဆိုတော့ဥကျော်ကြီးကအဲဥကျော်ကြီးဘယ်ပါမခီးပေါ့နော်ဒီမှာတော့ဘာခီးကဥကျော်ကြီးအတက်ရတဝက်လောက်ရှိတာနော်ဒီမှာတဝက်လောက်ရှိတာဆိုတဲ့ခါကျတော့ဥကျော်ကြီးရဲ့မြင်ခဲ့တဲ့အမြင်နေနဲ့ဘာခီးရဲ့မြင်ခဲ့တဲ့အမြင်နေဆိုတော့ဘယ်ထပ်တူကြမလဲနော်မကြပါဘူးအဲကြတဲ့ခါကျတယောက်တယောက်ကတောက်ကစားကလေးတွေလည်းဖြစ်ချင်တဲ့အခါဖြစ်မှာပေါ့နော်ဟုတ်ဟုတ်အဲ့လိုဖြစ်တာကိုအမြင်ညံ့မှမတူတာဟုတ်ရနော်တူပါအမြင်ညံ့မတူတော့အဲ့ဒါဒီလိုဟုတ်ဘူးကွာမင်းတို့အခက်အနေနဲ့သိတာဆိုတော့ဟောဒီလိုဒီလိုဒီလိုဖြစ်တဲ့တဲ့ခင်ဗျားတည်းပြီးတော့ဟောခက်ထဲလေကိုလည်းဖြတ်လာခဲ့ရတဲ့သူဖြစ်တဲ့အတွက်ဟုတ်အဲ့ဒီဇီကိုသူမြင်တဲ့နေရာဇီကိုရောက်အောင်ရှင်းပြီးတော့ကိုယ်ပြပြောပြပြီးရှင်းပြရမှာမဟုတ်လားဟုတ်ရှင်းပါတော့ဟုတ်တယ်အဲ့ဒါလို့ရှင်းလိုက်ပြီဆိုရင်တော့အမှုဖြစ်တော့ဗျာနော်အမှုဖြစ်တော့ဒီမှုဖြစ်ရင်တော့ဟိုတစ်ခါကစိတ်ဆိုးသွားတယ်နော်တကယ်အဲ့ဒီဆိုးသွားရဲ့ပါဇက်ကနေပြီးပြောရလဲဒေါတိတောင်ဆက်တော့ပြောတော့မှာပေါ့နော်တမပါအဲလူကနေပြီးတော့နေလိုက်လို့ရှင်းလဲကောက်တိကောက်တော့တော့ဖြစ်မှာပေါ့နော်တမပါပြောမစတော့မငြိမ်းချမ်းတာအမှုကြောင့်ငြိမ်းချမ်းတာဗျာနော်တမပါဒီမငိမ့်ချမ်းတာဟာလူတလူတိုင်းမှာပဲဗျာเนาะတမဟိုခရိယာနေလဲဒီတိုင်းပဲเนาะတမဒီအမှုတွေကိုလုံးကြလို့မငိမ့်ချမ်းကြတာပဲဥစလေနေလဲဒီတိုင်းအိန္ဒူတွေလဲဒီတိုင်းเนาะတမဘုန်းကြီးတွေလဲဒီတိုင်းဒီလားရှင်နေလဲဒီတိုင်းဟုတ်เนาะတမအဲအကုန်လုံးကတော့ကလေးတွေဆိုတာလဲဒီတိုင်းပေါ့เนาะတမကလေးတွေကတော့เออคลีลูมาอุ๊ดอกก็2ชั้นရှိတယ်တဲ့အကြံပြန်ဖြစ်မော်ဗျာเนาะဘယ်ဘက်က2ชั้นညာဘက်က2ชั้นအဲဘယ်ဘက်က2ชั้นကအကြောင်းအကျိုးတွေကိုဝေဖန်ပြီးသိတတ်တယ်ဗျာဒီလားညာဘက်က2ชั้นတော့မဟုတ်ဘူးသူဘာဖြစ်ချင်တယ်ဘာတော့မဖြစ်ချင်ဘူးအဲ့ဒါကိုသိတာလေဗျာเนาะဩညာဘက်က2ชั้นကခန္ဓာချက်အဲခန္ဓာချက်တွေနဲ့ဒါသူသိနေပြီပေါ့နော်ဘယ်ဘက်ကတချမ်းကအသက်3နှစ်မရောက်သေးရင်မသိသေးတိတ်လုံးမလုံးဘူးတဲ့နော်တိတ်လုံးမလုံးတော့သူ့အနေနဲ့ဒါဘာကြောင့်ဖြစ်တာဟာဒါဘာကြောင့်မဖြစ်တာဟာလို့တော့မသိဘူးလေတူအဲမသိတဲ့အခါကျတော့သူဖြစ်ချင်တာမဖြစ်ဘူးဆိုရင်သူကလည်းပဲတစ်ခါတည်းကိုကျစ်တိုက်တော့တာပဲပေါ့နော်သူမဖြစ်ချင်တာဖြစ်တယ်ဆိုရင်လည်းပဲဘာတွေချစ်တိုက်တော့တာပဲလေချစ်တိုက်တော့တူအဲဘာလို့လို့ဆိုတော့သူ့တင်တဲ့အကြောင်းကိုဝေဖန်ပြီးကြည့်တာမျိုးကမကြည့်တိုက်ဘူးမဟုတ်လားတူဟောမကြည့်တိုက်တဲ့အခါကျတော့အဲ့လိုချစ်တိုက်တာပေါ့ဒါကြောင့်ကလေးချစ်တိုက်ရဲ့စိတ်မဆိုးပါတယ်ပေါ့နော်တူစိတ်မဆိုးရတဲ့သူချစ်တိုက်တဲ့ဟာကိုလွဲပြီးတော့ပျော်သွားတော့တတ်တဲ့သမားတိသူချော့ပါပေါ့ပါပေါ့နော်တူသုံးနှစ်ဆိုတာသုံးနှစ်ကလေးသုံးနှစ်ကြာမှနည်းနည်းသိတာကိုပြောတာနော်တမသုံးနှစ်မတိုင်ခင်ကနည်းနည်းမှမသိဘူးနော်တမ
အဲ၄နေ့ကြာတော့လေအတိအနေမှာပဲဗျာနော်တမပါ၅နေ့ကြာတော့လေအတိအနေမှာပဲဗျာနော်တမပါတကယ်တော့အဲ့ဒါဒီနေ့ကြီးလာလူလားမြောက်လားမှာသူကလည်းပဲပို့ပြီးတော့တခါလေပြည်ပြီးဘောကစဉ်းစားတိုင်လာမှာမဟုတ်လားတမပါလူလားမမြောက်သေးဘူးလို့ဆိုတော့တိတ်ကြီးသူပြောအောင်အเจ้าကိုမရှာနိုင်ဘူးဖြစ်ပါဗျာနော်တမပါအဲ့လိုဖြစ်တယ်အဲ့လိုဆိုတော့လူอ่ะไอ้ลูกอาจารย์กูไม่ชาตายในคาสิเนาะมาတော့มาจ๋าล่ะบ่เนาะเออเอ้าป้ากองล่ะลูกใส่ซู้บ่ผิดไล่แน่ครับเออใส่ซู้ผิดไล่ลูกสิเอ้กูก็ใส่ซู้อยู่กูตู้บ่มากูอ่ะอภิลุบไล่ไปดิครับพี่ลุบไล่ไปเสร็จแล้วตัวก็ไม่ขันในในคาจ๋าแล้วก็อภิลุบได้ตู้เว้ยสู้ไปทีละล่ะเปลี่ยนพี่ลุบอย่างนี้เสร็จแล้วคาจ๋าเงี้ยชอบมาล่ะครับเนาะดีตู้เนี่ยดูนี้เนี่ยอ่ะกูก็ทุกข์มาเว้ยเทศาอยู่แล้วผิดตัวบ่เนาะครับပြောသွားပြည့်အလူလေးတွေဟာအရွယ်ဘက်တည်းရောက်လာပြီဆိုတော့ဗျာနော်အရွယ်ဘက်တည်းရောက်လာတဲ့ခါကျတော့ယောက်ျားလေးကလည်းမိမလိုချင်တယ်နဲ့ဖြစ်လာနော်တမအမိမလေးလှုပ်တဲ့တူကလည်းယောက်ျားလိုချင်တယ်နဲ့ဖြစ်လာရောနော်ဘာဖြစ်လို့မိမယောက်ျားလိုချင်တာတော့မေးရင်ဒီအဖိုးဘဆက်ဆံခြင်းလို့လို့တော့ဒါမှအဖြစ်တော့ပြောကြမှာပေါ့နော်တမတကယ်တော့အဖိုးအမဆက်ဆံကျင်နာကပဋ္ဌာန်းမဟုတ်ပါဘူးညတော့အဲတကယ်တော့ဝိပလိယယောက်ျားလူကျင်နေဆိုတာသူယောက်ျားတယောက်ကိုသူပိုက်နေဆိုရင်ကိုယ်ပဲပိုက်တာပဲမဟုတ်လားနော်တမန်ဟုတ်ပါတော့လူတယောက်ကကြောက်တကောက်ကိုမွေးကျင်တယ်ခွေးတကောက်ကိုမွေးကျင်တယ်နဲ့လူတွေမဖြစ်ကြဘူးလားဖြစ်စားတာဖြစ်တာပဲကျတို့လည်းငယ်ငယ်ကြောက်တကောက်ပွေးကျင်နေဆိုပြီးတော့သူများရင်ကနေအကြောင်းယူလာခဲ့တာညာသိလားတမဟိုမြောက်ဝင်းမြောက်ဝင်းလို့ခေါ်တဲ့အဲကျုပ်တို့ရဲ့အဖွားအိမ်ပေါ့နော်အဖေဘက်ကအဖွားအိမ်ကနေခွေးကိုဟောကြောင်းယူလာခဲ့အဲဒီတိုင်းတည်းယူမလာတဲ့ကြွိုက်ထဲထည့်လာခဲ့သူကရစီပြန်သွားတာပေါ့အဲအဲ့လိုပြောတဲ့ခါကျတော့ဟုတ်တယ်ခွေးထည့်ထည့်လာရပါဘူးဗျာကြောင်လည်းပြန်သွားတာပဲဒီလားဒါတဲ့ခွေးလေးလည်းဝေးကျတယ်တမဘာလို့ဝေးကျတာဆိုကိုဟာဝေးရနော်တမဘုရားတကယ်လို့ကအိုးဘုတ်ကလေးတလုံးဆိုလည်းရကျင်တာပဲဟုတ်လားဟုတ်တယ်ပေစည်းလေးတလုံးလည်းရကျင်တာပဲဟုတ်နော်တမအဲကိုဟာဖြစ်ကျင်တာနော်တမအဲ့လိုပဲအမေသူယောက်ျားလည်းရကျင်တာဗျာနော်တမဘာလို့ဆိုတော့အဲ့ဒါငါဟာအဲ့ယောက်ျားကိုခံရတာตัวดิโลติดาเนาะตมะดิโลติได้ขาจ้ะတော့ไอ้หยอกจ้ายะเยกระโดอภิกระโดอเมกระโดไอ้จีโกมองตมะนี่ท่านเนาะอดุทาลุบ่ผิดกูหึดล่ะเนาะตมะไอ้တော့ไอ้หยอกจ้ายะเยไอ้หยอกจ้าเนี่ยเว้ยกาณีมาหึดล่ะเนาะเอ้งาอภิริอเมริอโกริอมะริเนี่ยตาเนเนบ่บ่ฮู้บ่เนาะตะมาอกูริมะริอภิเมเนเนเนี่ยแหโหอ่ะแก่อ่ะดิฮะแก่อ่ะบ่งาอยากจ๋าสิเนาะงาใสแก่จ๋าบ่รู้งากายะท่าได้อยากจ๋าบ่ตะโลบ่ฮู้ล่ะเนาะตะมาเบิ้มมาแหละดีได้อยากจ๋าแหละดีได้แหละเปียเนาะตะมาอยากจ๋าเบิ้มมาหลุจินน่ะแหละเว้ยอภูบะเสร็จซะบ่เบ้หลุตี่ด่าก็เหมียจ๋าเลยบ่เนาะตะเกตี่ด่าเปียเว้ยตะเกไดจ๋าတော့ตู่ลุละฉิมหลุตุ้มเว้ยบ่ยะบีลุซื่อเลยชินดอกคุยเล้ตะกอยะตะลุจองเล้ตะกอยะลุตุ้มจองเล้โตปิ้วซื่อยะลุตุ้มคุยเล้โตปิ้วซื่อยะลุตั้วนี่ฉัดตาละบ่เปียเนาะตมาไอ้หลุမျိုးหลุယောက်จ้าก็เลยแม้มาหลุฉินดาเว้ยแม้มาก็เลยယောက်จ้าหลุฉินดาเว้ยเปียเนาะตะเกยก็တော့บ่ผิดหลุแลหลุเมยตะเกยมีดาสุเนี่ยเนี่ยล่ะไม่เปียวหลุเว้ยอะบ่เปียวอูสิตุ้มเผยลุจองบ่เปียวล่ะลุเมยลุชินอาเผียตะမျိုးပြောလိုက်အမေကတမျိုးပြောလိုက်အကူကတမျိုးပြောလိုက်အမကတမျိုးပြောလိုက်ညီတွေကတမျိုးပြောလိုက်ညီမတွေကတမျိုးပြောလိုက်နဲ့လူတွေကများတယ်ဆိုတော့ပြီးတော့ကိုယ့်ဟာလည်းမဟုတ်ဘူးမဟုတ်လားတမဟောအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ကိုကကိုယ်ပိုင်ပစ္စည်းလေးတကူနေချင်တာပေါ့နော်တမကိုမိမလေးနဲ့ကိုနေရရင်ပြီးတာပဲပေါ့နော်တမမိမလုပ်တဲ့သူကလည်းအဲ့တိုင်ပဲဗျာနော်တော့ကြားရရဲ့ဒါပြီးတာပဲဒါငါယောက်ျားဟုတ်တော့ပါเนาะအဲ့လိုနဲ့သူကယောက်ျားမိန်းမအဲ့ဒါယူကြရတာနေပြီးတော့ဒါသူတို့နှစ်ယောက်ထဲခါရဲ꽌သွားတာပေါ့เนาะတမဟောအဲ့လိုလောက်တာဗျဆိုလိုတာကတော့အဲ့ဟိုလူတွေနဲ့
အပြစ်များတယ်ဗျာတော့ဒီကိုယ့်ရဲ့ညီကိုပေါ်တော့မိသားစုနဲ့ပေါ့နော်မိသားစုနဲ့နေရရင်ကိုယ်ကြက်တယ်ကိုယ့်ယောက်ျားနဲ့နေရရင်မကြက်တော့ဘူးကိုမိမနဲ့နေရရင်လည်းကိုယ်မကြက်တော့ဘူးတယောက်တည်းပေါ့လားပြီးတော့အဲ့ဒီတယောက်ကလည်းကိုယ်ပေးထားတာကိုယ်ကလည်းအဲ့ဒီတယောက်ကိုပေးထားတာလို့ဆိုတဲ့ခါကျမကြက်တော့ဘူးလို့ထင်တာပေါ့နော်လူတွေအဲ့လိုအိတ်ထောင်ပြုကြတာကိုယ်တိုင်ရဲ့ပင်မရွယ်ချက်ကဟုတ်နော်တမအိတ်တော်ပြုကြတာရဲ့ပြမရွယ်ချက်ကမိသားစုနဲ့ကြက်လို့ရတယ်ဟုတ်မိသားစုနဲ့ကြက်တယ်ဆိုတာမိသားစုနဲ့အဲငါ့ကိုဆိုလဲငါပြောလို့မရဘူးနောက်ထောက်ရတာပေါ့ငါ့ဖေဆိုလဲငါလုပ်လို့မရဘူးသူလုခိုင်းတာကိုငါလုပ်ရတာပေါ့ဟုတ်လားတမအဲ့လိုပြီဆိုကြက်တာပေါ့နော်တမအဲ့တော့အဲ့ကြက်တာဟာသူ့အနေနဲ့ပြမနာပေါ့နော်တမအဲ့ပြမနာဟာဘာဖြစ်တာလဲလို့မေးလို့ရှိရင်သူနေနေတော့ခုနအဲ15တင်တို့23တင်တို့ဆိုတဲ့ဟာတွေဆိုတော့လေခုနဝေဘာတတ်တဲ့အကြောင်းကျိုးကိုဝေဘာတတ်တဲ့ဘယ်ဘက်ချောင်းအောင်တော့ဗောနော်တမဝေဘာမိရဲ့မရှိဘဲနဲ့နေရင်သူအဲ့ဒါကြက်တာပဲသူမြင်မှာပဲမဟုတ်လားတမတကယ်တော့ဝေဘာမိရဲ့ရှိရင်တော့ဩငါကူကငါဒါကြောင့်ပြောတော့ပါဟာငါဖေကဒါကြောင့်ငါ့ကိုတရားလုခိုင်းတာပါဟာအဲ့လိုမျိုးလိုဝေဘာမိရဲ့တော့လည်းမကြက်တော့ဖြစ်ပါဘောတော့တမတကယ်တော့ကိုမမတိရာကြီးဆိုရခင်ဗျာဖေရတရားလောရမယ်လို့ပြောအမေရတရားလောရမယ်လို့ပြောအကိုရတရားလောရမယ်လို့ပြောကိုညီညီမတရားဟာဒါတော့မလုပ်သေးဘူးဘာညာနဲ့ပြောဒါဆိုတော့ကိုကြက်ကုန်စီတာဟုတ်လားဟုတ်တယ်အကိုကြက်ကုန်စီတာဆိုတော့တော်ပါပြီဒါပိုက်တဲ့၅ယောက်ကြားတဲ့ဒါပိုက်တဲ့ငါမိမနဲ့အဲ့လိုနေလိုက်ရတာပဲကောင်းပါလေဆိုပြီးတော့ဟောဟုတ်ဘူးနော်တမအတိနဲကြတယ်ကြာနော်အတိရှိရှိနဲ့အင်တာဗျူးလူဆိုတော့နဲပါလေနော်တမအတိရှိရှိနဲ့အင်တာဗျူးလဲဆိုရင်ဘယ်လိုအင်တာဗျူးရပါလဲဆိုတော့အေးငါလူတယောက်ပဲတမငါလူတယောက်ဖြစ်တာဟာငါအဖေနဲ့ငါအမေကနေပြီးတော့သူတို့မွေးပေးလို့ငါလူတယောက်ဖြစ်တာသူတို့သာမရှိခဲ့ရင်ငါဆိုတော့မဖြစ်တော့ဘူးဗောနော်တမအဲ့တော့ငါဆိုတဲ့သူကလည်းပဲအဲ့လိုပဲလူဖြစ်တဲ့အတွက်ငါဖေတို့ငါအဖေတို့လို့ငါလည်းပဲတကယ်တော့လူမျိုးစေ့ကိုငါလည်းပွားပေးရမှာပေါ့ငါဒီမှာလည်းလူမျိုးစေ့ရှိတယ်ပေါ့နော်တမန်ယောက်ျားလုပ်တဲ့သူကလည်းအဲ့တိုင်းပဲသူပြတ်တာပေါ့နော်ဖေသားဘယ်သူသိလို့လဲနော်မသိဘူးမိဘလုပ်တဲ့သူကလည်းငါဒီမှာလူမျိုးစေ့ရှိတယ်လို့မသိဘူးတော့တမန်ဖေဟိုသိတဲ့အခါကျတော့အခုနစနစ်နဲ့ပဲသူကယောက်ျားယူလိုက်တာတော့မိဘယူလိုက်တာတော့လုံးကြတာတော့တမန်ပါဗျာတကယ်ကတော့ဩငါတို့ဒီမျိုးစည်းတွေဟာတကယ်လို့အဖိုးဥစ္စာနဲ့အမဥစ္စာစပ်မစပ်မိလို့ရှိရင်အဲလူကလည်းဖြစ်လာမှာမဟုတ်ဘူးပေါ့နော်တမန်အဲ့လိုဆိုရင်တော့ဒါဒီပါရှိနေတဲ့အဖိုးဥစ္စာအမဥစ္စာနဲ့ပေါင်းမှာဖြစ်လူဖြစ်မှာမလုပ်တဲ့သူကလည်းငါဒီကအမဝုဆာလည်းပဲအဟိုးဝုဝုမောဝုဆာနဲ့ပေါ့မလူဖြစ်ပါလူဖြစ်မှငါတို့ကနေပြီးတော့ငါတို့အဖေမင်းကလူဖြစ်အောင်လုပ်ပေးတယ်လို့ငါတို့ကလည်းပဲအဲလောကမှာလူဖြစ်လာပါဘောเนาะတမန်ဟောအဲ့လိုလူဖြစ်လာမှသူလည်းတင်းတဲ့တာဝန်ကျင်ပါဘောဘောเนาะတမန်ပါဟောအဲ့လိုမျိုးနဲ့အိမ်ထောင်ပြုတဲ့သူကတော့မရှိတော့ပါပဲဗျာเนาะမရှိပါမရှိတော့ပါပဲအဲ့လိုမျိုးနဲ့လာတကယ်လို့အဲအိမ်ထောင်ပြူတာထင်တော့အဲ့အိမ်ထောင်ကတော့တော်တော်ကိုပြေဝပါပေါ့နော်တမန်ဒါဟာသူ့အသက်ဆလင်းက6တက်ခွတဲ့ဖြစ်တော်မှလဲသူအဲ့ဒီဝေဘာနဲ့အတိအတိမရှိသေးဘူးနော်တမန်အဲ့ဘယ်ဘယ်အုံနောက်ကနေပြီးတော့ဝေဘာလာတယ်ဗျာနော်တမန်တမန်ဘယ်ဘယ်အုံနောက်ချမ်းကဘာလို့တာတော့လို့မေးရင်အဲ့ဒါဝေဘာလာတယ်နော်တမန်အတကယ်လို့ဘယ်ပဲဥတော့ချာအဲ့ဒါကိုအလုံးမလုံးဘူးလို့ဆိုလို့ရှိရင်အဲ့ဒီအတိမတိဘူးလို့ဆိုလို့ရှိရင်ဒီဝေပါဝေပါမနဲ့အိမ်တော်ပြည့်ရဲ့အဲ့အိမ်တော်လည်းအချင်းမပြေဘူးရအချင်းမပြေဘူးပြဟုတ်နော်ဟောအဲ့လိုဖြစ်ကြအချင်းမပြေဘူးပဲလို့လဲအချင်းမပြေဘင်းကိုယ်ကပြလိုက်ပါလားဆိုကိုယ်ကလည်းမကွဲနိုင်ဘူးရဟုတ်တယ်မလားတော့ကွဲလို့လည်းမရဘူးကွဲလို့လည်းမရပဲနဲ့ပေါင်းနေရတာဆိုတဲ့အခါကျတော့လည်းပဲဒေါတိဒေါသတော့ဖြစ်တာပေါ့နော်တမန်ကဲအဲ့လိုတွေကြီးတယ်ပါပဲဗျာလူတွေဟာလေတူပါဘကွဲနိုင်တော့လို့ဘကွဲတတ်တော့လို့ပေါင်းနေတာများနေတာတော့တူပါအဲတချို့ဟိုကြွက်တယ်လေဘယ်ဖြစ်ပါလဲဝီဟာ
无药嘛呀，喏。药。哎，干毛衣的揪揪啦，我弟弟啊，对啦。不不。不不干干毛衣，我要揪都不要揪啊，我打算。嗯。好了，才才有嘞。哎，才有一嘞。有一个啤酒系啊。啥？啤酒系啊。哎，啤酒一年啤酒还卖了。啤酒啊，啤酒嘛，啤酒阿娘。伊呀，有啤酒啊，啤你卖了。不。拉嘛哩，就拉嘞拉嘛，哎，雷在敲门嘛，拉滴，哎，这打这这这枪了吧，一家。哦，好喂。滴滴滴，你嘛不知道吗？好喂，我们没有酒标的喏。哎，一脚阿爸就冇啦。好个哩，这个在哪里？哎，你阿爸只有都冇得碰了，死死的熬对嘞。要不嘞，伊不老吃东西啥个？要得看嘛，记录喏。还没就个母里的个原来钱，爷里的个西楼啊，记了冇？那多么多老师呢？所以，伊多少年来都我老师啦。哎，你阿宝也都我老毕业师嘛，我喏。哎，你太年来耶？好毕业师嘛，喏。毕业师为了出了去耶？哎，你毕业师来的到年来为谁啊？喏。他一来转转来呢，就表表不了嘞，你表不了转转来。哎，如果哎你阿姨啊，你不了出来，或者跑来一叫我又要玩了。太远了。一叫我都把他都一年时间都几多了，说嘞，一叫我们好苦恼的，一叫啊，都阿宝呢叫完了，阿宝呢叫说就都苦，哎，后来嘛，第二个我家里大姐一打出来个讲，都一个带你呀，喏，都一个带你咯。那个在打的，这条我干的多呢。这条我干的，第一年到这条我干些那回事，后期四年呢来，这条我干的嘛呀呢。干的。哦，那是呢，嗯，九五六条，九哪五六条？九哪一个？哎，偏了不呢？十一万呢？九哪一个？哦，对，他后来交也偏了呢。可那他觉得这条中的路呢，觉得哎啦，嗯。好呀，我们这个。好的，我拿出来要我们出来好哎的。好。叫了老人家了，知道的。知道啊，生意路老大啦，表路老大啦，没几个月就得啊的。嗯。没有嘛，所以一路老大嘞。嗯。就是别个的话，另外一代老大的起来了些，嗯，没有嘞嘛，哦，就个这个表的啥，也对啊嘞。过来几个，过去几个，都是那老人家一样喏。哎呦，走路不要的路，没有路，我们皮裤路不要奶路，那屋里才远呢，才远呢。你看到哪么地方？地方不要，不要说地来地带远不要，不要说来没有那么多，好难练呢，比如像看老叫哪呢，比如，得了吧，老师的，不要说看，教你点啥，太得了。屋里地那头不要说地啊，那样不好的，哎，路皮大点呢。苦了都没有啊，没有给俺的，等你啊，够抓鱼皮的对，没需要，不别抓人了，就是别钱拿的话，都等你啊，老多没了钱嘞。哎，他阿爸在干喏，啊，苦那你这么人家了，我就再问他大了，我给他表了喏。苦那就都欧脑噶，阿皮手，就都欧脑噶，阿皮手那看见了，就都来天涯老大没了，就出来没嘛苦逼抓他了。出来要加苦逼多啦，老长了好啦，哦，一路老家啦，出来看见了，给都罗的瑞啊，一路没有路，老逼一路出来看见了，比如嘞，这个泥米嘞看见了嘞呗，都罗表泥也拉路出来嘛，表喏，表拉的不好，我路没表拉路，路出来钱啊了，都话嘞过几代大了，过嘞都几代嘛好啦，过嘞都没皮鞋大，都话嘞过没皮鞋大不？好呢，我们现在就聊点聊哈，古老大嘞，古木看嘞，古老大嘞，古木看嘞，那是咯，没枪打我，那么年轻我呢？哎，二路苗路，没年轻哪一呀？偏的家哪边喏？哎，那话路是喏，哦，路是么米的路不喏？路是么米的路路是啥咯？古那。都你起码到嘛，阿里欧那个楼上楼大了，晓得喏？对嘛的。你那起了嘞，比我楼大好嘛，我得有。俺那瞧那可能你三年了呗，比我话咯，楼嘛好得有呀喏。好啊。楼大的欧那多细腻味，细腻味完了嘞，楼嘛咯好古了，晓得不喏？好啊。哎，阿里出来看见咯，
ta khe khe phit da bo no ai lo lu ha nge rong a ji nge ya ni ji la ja de lu re ji de be ya no nge ya nge ya ni ma ji ba ne che che a ji le mwe la le ma hout da sa le ja ai nge ya ji la de tu re ha ka ba phit la ro sa le ka ja ro nge rong a tu sai de kaung ne tin ne ha re tu lou da bo no ไอ้ก้าวเนี่ยทีเนี่ยหาดิตูหลุดดาเนี่ยตูเนี่ยไม่คันในเนี่ยหาดิแหละป่าดาบ่เนาะครับตูเนี่ยไม่คันในเนี่ยหาดิป่าบี้รู้สึกหรอตูแล้วแหละกำไม่หมอกพุล่ะหมอกป่าดิครับไงรู้ว่ากำหมอกทาเนี่ยดูเนี่ยทีเนี่ยบ่เนาะครับครับอุ้มมาดิโกมีบ้าเนี่ยละแท้มาเข้าเนาะครับโกเยมวยจีนเนี่ยละแท้มาเนี่ยตรงอ่ะกูจุล่นน่ะเนี่ยก็ပြောစတဲ့ဘုံတထွေးကြီးနေပါတော့တမအဲ့ဒီဘုံတထွေးကြီးကျူးလွန်ချက်ဖြစ်တဲ့ကံတွေဟာကဲဝိဘက်တွေဖြစ်မနေပြီဘူးလားဖြစ်နေပါတယ်ကံတွေလုတ်ပြီးအဲ့ဒီကံတွေကသူ့ဟာသူပျောက်သွားတာပါလို့အဲထင်ရပေမဲ့ပျောက်လို့လားဗျာနော်ပျောက်ဘူးပျောက်ဘူးအဲဒီသူ့ရဲ့အဲကိုယ်ထဲမှာဝိဘက်ဖြစ်နေတာပဲမဟုတ်လားတတ္တိတတ္တိဖြစ်နေတယ်ဗောဗျာနော်တမအဲ့လိုတတ္တိဖြစ်ပြီးနေပြီလို့ဆိုရင်တော့ဒီသူကြီးကတော့လူမိုက်ကြီးဖြစ်နေတာလို့ပြောရမှာပဲမဟုတ်လားဝိဘက်တွေသိမ့်များပြီဆိုရင်လူမိုက်ကြီးဖြစ်နေတယ်လို့ပြောရမှာเนาะအဲ့လိုလူမိုက်ကြီးဖြစ်နေပြီလို့ဆိုတော့じゃကဲ तू အသက်ကကြီးလာပါပြီတဲ့စိတ်တို့30တို့40တို့50တို့ဖြစ်လာပါပြီတဲ့เนาะအဲ့လိုဖြစ်လာရဲ့လည်းပဲ तू လှုပ်တဲ့ဟာကဝိဘက်တွေကပဲထထပြီးလှုပ်မှာเนาะတမပါဗျာဟုတ်တယ်เนาะတမဝိဘက်တွေကပဲထားတဲ့အာယုဝိဘတ်ဆိုတာအဲ့ဒီဝိဘတ်ထဲမှာပါဘာတွေပါဆိုမျက်စိလဲပါတယ်ဗျာတမအဲ့ဒီဝိဘတ်ထဲမှာလေတမနားလဲပါတယ်နှာခေါင်းလဲပါတယ်နော်တမအဲ့ဒီမျက်စိအဲနားနာရှာကိုပေါ့ဗျာအဲ့ဒီမျက်စိနားနာရှာကိုနဲ့အဲ့ဒီအာယုကိုတွားတွေ့ပြီပေါ့ဗျာနော်တမကိုအာယုတွေ့တဲ့ဟာကိုတခါတွားနေပြီးတော့ဒီမျက်စိနဲ့မျက်စိမှာလာမြင်ရတဲ့ဟာကိုတွေ့တာနားမှာလာကြတဲ့ဟာကိုတွေ့တာနှာခေါင်းတို့ရှာတို့ကိုယ်တို့မှာလာတွေ့ရတဲ့ဟာကိုတွေ့တာအဲ့လိုတွေ့ပြီလို့ဆိုလို့ရှိရင်တွားနေပြီးတော့အရင်တော့မျက်စိနဲ့မြင်ဘူးတာနားနဲ့နှာခေါင်းနဲ့ရှာရဲ့ကိုယ်တွေနဲ့တွေ့ခဲ့ဘူးတာနဲ့ပြအပ်ကြည့်လိုက်ပြီရောဟုတ်ပြအပ်ကြည့်လိုက်တဲ့ခါကျ तू ဘာတွေ့လဲလို့ဆိုလို့ရှိရင်ဟာဒါဘာလို့ရမလဲဟာပဲဟာဒါတော့ဘယ်လိုလို့ရမလဲဟာပဲဟာနဲ့ဟောသူသိမသားဘူးလားဗျာသိသွားတယ်อ๋อไอ้ลูกนี่ถ่าลาอยู่อ่ะวิเวกก็ถ่าลาอยู่อ่ะเนาะครับครับไอ้นี่วิเวกก็คาได้ถ่าลาတော့ดาวกิเลสาเลยပြောတာပဲဗျာเนาะครับไอ้กิเลสาม้วยเนี่ยบาลาတော့မဟုတ်ဘူးเนาะครับครับไอ้ငငယ်တော့อ่ะမတိနိုးနာเนี่ยคาได้ลุกขึ้นมาบ่เนาะลุกขึ้นได้กั่นง้าหนีไปแล้วจั่นแก้ได้ตัตติดิบ่เนาะครับငငယ်တော့ลุกขึ้นได้กั่นเนี่ยจั่นแก้ได้ตัตติบ่เนาะครับกั่นสร้าโกไรโกอ่ะตัวอ่ะเยซ้อมไม่เข้าล่ะအဲ့လိုရေးသွန်းဆိုတဲ့ကြာအဲ့ရေးသွန်းနေရတခါတဲ့ဟုတ်ကြံခဲ့တာဆိုတဲ့ကြာတတ္တိဖြစ်နေအဲခါတဲ့ကြံခဲ့တဲ့ခါကျတော့အခုအာယုနဲ့တွေ့ပြီလို့ဆိုတဲ့ခါကျထတော့တာမဟုတ်လားအဲထတဲ့ခါကျတော့လှုပ်ချင်တာတော့ဟုတ်တော့နော်အဲလှုပ်ချင်လာပြီလို့ဆိုလို့ရှိရင်တော့သူကမလှုပ်ဖဲမနေနိုင်ဘူးညာတော့ချုပ်တီးထားလို့ရအောင်သူကတော့အဲချုပ်တီးထားလို့မရဘူးလို့ဆိုတဲ့ခါကျတော့ไอ้จุฑีทาลุไม่ย่าราจอกกูก็นี่ไปแล้วตะคากันเปลี่ยนลุบอย่างหรอกอย่าเนาะกันเปลี่ยนลุบတော့กันเยลุลุจู้ราโหลุบมาတော့กูตะบักก็เลยเบิกคันไหนมาတော့เนาะไม่คันไหนมาတော့ง่าเลยยันตูเดี๋ยวเลยย้ายด่าบ่กาပြောไล่กูไว้ตูก็ไม่คันไหนกูกาลุบไล่กูไว้ตูก็ไม่คันไหนกูงาหนีไล่ด่างาเยญัตนาอณีทาชูราโหเลยตูก็ไม่คันไหนกูถูกต้องล่ะเนาะครับเอ้อတော့အလူရလည်းအစိုးရကြီးတွေပါလားနဲ့သူကမြင်တာပေါ့နော်အဲသူလောက်တာအမှန်နဲ့ကြီးတယ်သူကတွတ်တာဟုတ်တယ်အဲလိုဆိုတဲ့အခါကျတော့အဲတရားဒါတွေကမတရားတာတွေဖြစ်နေပြီပေါ့နော်ကို့မငြိမ်းချမ်းတဲ့ဟာဟာမတရားတဲ့ဟာပဲဗျာနော်အဲ့မတရားတာတွေဖြစ်နေတာဆိုတော့ဒီမတရားတာလည်းဘယ်နဲ့လှုပ်ဖြောက်အောင်မှာတော့ပေါ့အဲဒီမတရားတာဘယ်နဲ့လှုပ်ဖြောက်အောင်မှာတော့ဆိုတော့ကိုကဖြောက်အောင်မှာလို့တောင်မထင်မဲနဲ့သူတို့ကပဲအဲ့လိုမျိုးလို့မလုပ်အောင်ပါလို့လို့ထင်တာမဟုတ်လားဟောအဲ့လိုထင်တဲ့အခါကျတော့အဲဘုရားရဲ့အရိယတရားလာပြီဟုတ်တော့တမရုပ်စုအလေလန်းတရားပေါ့နော်တမပါကိုယ်ဒီမှာကြံခဲ့တဲ့
ဘူးပဲဒီကဆက်မပြောမစင်တော့အထက်လန်းတဲ့အောက်လန်းကြောင့်ဖြစ်တယ်ဟာလို့ဟုတ်လားဟုတ်တယ်အထက်လန်းတဲ့ဆိုတော့ခါတဲ့အဘာရီအဲရှိတယ်ညာတွေရှိရှိဘူးနဲ့ဒါလိုပဲပြောတာဟုတ်လားဆက်မအဲ့ဒီပြောတာကတော့ပရမတ်လို့ပြောတာတွေပေါ့တော့ဟောအောင်လန်းလို့ပြောတာကြတော့ဟာဒါလေးကတော့ချစ်ချင်ကောက်တယ်ဒါလေးကတော့ခင်မင်းချာကောက်တယ်ဒါလေးကတော့သုံးဆောင်ကိုကောက်တဲ့ဟာလေးတဲ့ဒါလိုသိတာမဟုတ်လားတမန်ပဲဒါဒီဆိုခံစားချက်တဲ့ရှောက်ပြီးသိတာဆိုတဲ့ငကြသူကတော့အဲအောင်လန်းပေါ့တော့တမန်ပဲအဲ့ဒီအောင်လန်းနဲ့အပားရဲ့အထက်လန်းနဲ့အပားရဲ့လုတ်ခဲ့တဲ့ဟာတွေကငယ်ငယ်တော့မတိနုနာနဲ့လှုပ်ခဲ့တဲ့ကံတွေပဲမဟုတ်လားတမန်ပါဘောလို့မတိနုနာနဲ့လှုပ်တာဆိုသူ့အုံတော့မပြည့်သေးဘူးတမန်ပါသူ့အုံတော့မပြည့်သေးလို့မလို့သူမဆင်ခြင်နိုင်တာတမန်အဲ့ဒီတည်းမှာသူ့မိသူ့ဖသူ့ဆရာသူ့တမားလို့ဆိုတဲ့သူတွေကနေပြီးတော့အဲ့ဒီအုံတော့ကိုဖြစ်တဲ့ဖြစ်အောင်တင် जा ပေးတာခံရရင်တော့တမန်သူ့အုံတော့ကဒီဝင်လာပါဘောเนาะပြန်ပါခင်အဲ့လိုပြောလို့မဟုတ်ပဲねသူတို့ကလည်းအမှားမှားယွင်းယွင်းတယ်ပဲတရားပြလိုက်တယ်လို့ဆိုရင်တော့ဒီတော့ကမပွင့်တော့မပွင့်တော့ဟောမပွင့်တော့ဆိုတဲ့ကကြပြောမစင်တော့ငယ်ငယ်တော့အုံတော့ပဲပဲပဲချမ်းအုံတော့အလုံးမလုံးသလိုကိုပဲဟောအလုံးလုံးခိုင်းတဲ့အခါကျတော့လည်းမဟုတ်တာတွေနဲ့အလုံးလုံးခိုင်းတဲ့အခါကျတော့ဟောသူလည်းပဲဒါမသိဘူးဘောเนาะမသိတဲ့ကကြကံတွေကလုံးတာပေါ့အဲ့ဒီကံတွေကလုတ်ပြီလို့ဆိုတဲ့ခါကျတော့ဟောသူပါဖြစ်တယ်လို့ဆိုချက်ဝိဘက်တွေဖြစ်တာဒီမှာအဲ့ဒီဝိဘက်တွေကပြောမစင်တော့ကိုယ်တော့ထဲမှာတစ်ခုမှမပြတ်ဘူးရတာဒီမှာခင်ဗျာအဲကိုယ်မောကဟုတ်ကလုတ်လည်းမပြတ်ဘူးရတော့ဒီမှာဝိဘက်ကဒီမှာဒီဖုန်းတဲ့ကိုကျွတ်တော့တွင်းထားတာလုံးခဲ့တဲ့အနှစ်90ကတွင်းထားချင်တွင်းထားသမားဖုံးမပြည့်ရင်မပြည့်ဘူးမပြည့်ဘူးရတော့လူမသေးလို့ရှိရင်ခုနဝိဘက်ကလည်းမသေးဘူးရတော့သမားပါဘုရားဟောအဲ့ဒါကိုသူတို့ကမတိကြဘူးရတော့သမားအဲ့ဒါမတိတဲ့ခါကျတော့ကိုညင်ကြီးဖြစ်နေတယ်လို့သူတို့ထင်တာပေါ့နော်သမားအဲ့ညင်ကိုညင်ဆိုတာကဝိဘက်ရဲ့နာမည်ပါပဲဗျာနော်သမားကိုညင်ကိုညင်လို့ပြောတော့ပါနော်သမားဘုရားအဲ့ဒါကဝိဘက်ပါပဲတကယ်တော့သမားဘုရားအဲ့ဘာပြရလဲ။ဆောင်းဘူးဖို့တော့ပြေးချလိုက်။ဆောင်းညာလေးပေါ်လာ။ဒီပြေးအမေမေတော့မင်းတင်တာ။ပြေးလို့မရှိဘူး။ဒီမှာဘာလို့ကနေတက်လဲချာ။ဟုတ်ပါ။ဟောဆောင်းပါနေတာ။မဖတ်ပြဘူးမှဝင်မှာဖုန်းအား။တရားဟောနေတယ်။တရားဟောနေတယ်။โอเคผมจะไล่ตัวมันเนาะเออไอ้ลูกบ่เนาะคือว่าเราเพียงกูกูยะคลีบวะนี่พี่รอ10นาทีโหเนาะ10นาทีตัวนี้ยောက်ได้เฉยทีกูกูยะอารมณ์โหชิชิเฉยๆโตဟိုလိုက်တာပြည်ရတော့တမန်ပါဘာအကြောင်းတရားဆိုတာတွေဟာဟုတ်တော့တမန်တို့ဘုရားတရားကိုသဟိတုကဓမ္မအကြောင်းရှိတဲ့တရားလို့ဒီလိုပြောတာနော်တမန်ပါအကြောင်းရှိတဲ့တရားဆိုတာကတော့ဘယ်ဟာဖြစ်ဖြစ်အကြောင်းရှိတာကြီးတယ်ပါပဲရှိပေမဲ့တမန်အဲ့ဒီအကြောင်းအတိုင်းကတော့မလိုက်ဘူးရတမန်လိုက်တာဟုတ်နော်တမန်ဘယ်ကလေးမှမလိုက်ဘူးရဟုတ်နော်တမန်เออไอ้หลูမျိုးหลูมาไล่တဲ့အတွက်ဟုတ်เนาะတမန်လူကအကြောင်းပဲအလုံးလုံးတဲ့လူဖြစ်နေတာဗျာเนาะတမန်ဗျာအကြောင်းပဲလုံးတဲ့ခါကျတော့မတော်သလားတော်သလားမသိဘူးเนาะသူကတမန်လုံးပဲเออအကြောင်းပဲကြီးเนี่ยလုံးတော့ဟောသူ့ခေါင်းထဲမှာတီးကြံနေတယ်ဒီဝိဘက်ကလည်းပဲအကြောင်းပဲကြီးပဲမဟုတ်လားတမန်အေးအကြောင်းပဲဝိဘက်ကြီးเนี่ยတီးတယ်ญาတာလုံးချင်တယ်ခွာဆာမျိုးလို့ ਨੇ အာယုန်နဲ့တွေ့တဲ့ခါကျတော့ထဟုတ်ဆိုထတော့တာမဟုတ်လားတမန်မထိနိုင်ဘူးတွားတူရယ်เนาะမလုတ်ဖဲမနေနိုင်ဘူးဟုတ်ကဲ့နော်အဲ့လိုပဲဓာတ်ရှိဓာတ်နဲ့ဆွဲခုတ်လိုက်တာတော့လှမ်းနဲ့ဆွဲထိုးလိုက်တာတို့ဆိုရည်လीเนาะတမန်ပါဘုရားအကုန်ဓာတ်ရအကုန်ဖြစ်ပါပဲဟုတ်လားတမန်လူတိုင်းလူတိုင်းကအမားတွေကြီးတွေလုတ်တာဘုကြော်ရည်เนาะတမန်လူတိုင်းလူတိုင်းဆိုတာကလူငယ်တိုင်းလူငယ်တိုင်းကပဲအမားလုတ်တယ်ဆိုတာအကြောင်းမားကိုပြောတာเนาะတမန်ပါဘုရားအကြောင်းမားလို့ရှိရင်မားပါမလားဗျာမားပါဘုရားတကယ်လို့မှာကဲစားစရာတွေကိုကြိုက်တယ်
ဒီစားစရာတွေတွေ့လို့မလို့ကိုတအားတယောက်ထဲနဲ့ကောင်စားပလိုက်တယ်ဆိုတော့ဗျာနော်မှန်ပါဘူးတကယ်တော့ခုတပတ်သူတွေကိုမစားစီခြင်းလို့စားပလိုက်တယ်ဆိုရင်တော့သူစိတ်ထဲနဲ့စားတာပါနော်မှန်ပါမစားစီခြင်းလို့စားတာမဟုတ်ဘူးနဲ့ကိုစားခြင်းလွန်လှတဲ့အတွက်စားလိုက်ခါနဲ့စားပလိုက်တယ်လို့ဆိုရင်တော့ဒါကတော့စိတ်နဲ့စားပလိုက်တာမဟုတ်ဘူးဗျာနော်မှန်ပါဗျာစိတ်နဲ့စားပလိုက်တာမဟုတ်တဲ့အတွက်သူအကြောင်းဖားတယ်လို့ပြောလို့မရဘူးပေါ့နော်အေးငါရင်ဥတဲ့ချိန်တော့ငါအကုန်လုံးစားပလိုက်မယ်ကွာဆိုပြီးတော့ဖူသူတွေဒါမှတို့တို့မစားမှာဟာကဲအဲ့ဒါမျိုးဆိုရင်တော့စိတ်နဲ့စားစိတ်နဲ့စားတာဆိုတော့အဲ့စိတ်ကခုနတကယ်စားတာရဲ့အကြောင်းပဲမဟုတ်လားတမပါဗျာတကယ်စားတာရဲ့အကြောင်းဆိုတဲ့အခါကျတော့ဒီအကြောင်းပါကြီးလုပ်တဲ့အလုပ်ဟာစိတ်ကြောင့်လုပ်တာမဟုတ်လားတမအဲ့ဒီစိတ်ကဘာဖြစ်လို့ရောလို့ဆိုလို့ရှိရင်တော့တီးတဲ့တခါဝိဘက်ကြောင့်ဖြစ်တာမဟုတ်လားတမပါဗျာအကြောင်းနေနေကြီးတယ်ဖြစ်တာနော်ဟုတ်တယ်အဲ့ဒီအကြောင်းကိုဘယ်သူမှမလိုက်ဘူးတမဟုတ်နော်ဘယ်သူမှလိုက်မကြည့်နိုင်ဘူးအဲ့ဒီကြောင့်တမအဲဖရာရဲ့တရားမှန်ရင်ကတော့အကုန်လုံးအကြောင်းတွေကိုလိုက်ကြည့်တာပဲဟုတ်နော်အကုန်လုံးဆိုတာတော့တန်နေတဲ့စတာအကုန်လုံးပြောတာနော်တခြားလုပ်ငန်းတွေအကုန်လုံးကိုပြောတာမဟုတ်ဘူးနော်တမပါဗျာတခြားလုပ်ငန်းတွေကတော့ဘယ်အကုန်လုံးကတော့လူတိုင်းတတ်ပါမလဲပေါ့နော်တမပါဗျာကဲဒီတယောက်နဲ့တယောက်ဆက်ဆက်ရေးဆိုင်ရာလွန်ကျူးတဲ့အမှုတွေကိုမလုပ်မျိုးရကတော့ဒါအကြောင်းကိုကြည့်ရမှာပေါ့နော်တမပါအဲဒီပြင်ဟာလည်းအကြောင်းတွေကတော့ရှိတာပဲနော်ဟိုကဒီကနေပြီးတော့ကိုးသွားမယ်ဆိုရင်လည်းဒါအကြောင်းရှိလို့သွားတာပေါ့နော်ဟုတ်တယ်ဗျာအဲ့လိုပေါ်ဝင်နေဒီကနေဘာဒီယူသွားမယ်ဆိုတော့အကြောင်းရှိလို့ယူသွားတာပေါ့ဟိုကနေဘာဒီတဲလာမယ်ဆိုတော့အကြောင်းရှိလို့တဲလာတာပေါ့နော်အဲ့လိုမျိုးလို့အကြောင်းတော့ဘယ်ဟာဖြစ်ဖြစ်ရှိတယ်ရှိတယ်ဘယ်ဟာဖြစ်ဖြစ်ရှိပဲကံမမြောက်ဘူးလို့ဆိုရင်တော့ဘာမှမဖြစ်ဘူးပေါ့เนาะအဲ့တကယ်လို့အားတရားငါအကုန်ယူသွားရတော့ဒီလူတွေတခါလေပြီးရောဒီလူတွေကိုဒုက္ခရောက်အောင်ငါယူသွားမယ်ကွာတဲ့ဆိုရင်ကတော့လေဒါကတော့ကံပေါ့เนาะကံမြောက်အဲ့ကံဆိုရင်တော့ဒါဘာကြောင့်ယူတာလဲလို့ဆိုတာလားပါမို့လားတမဘုရားရေเนาะဟုတ်ပါတယ်အဲ့ဆိုလိုတာကတော့ကံရဲ့အကြောင်းကိုတခါလေဖះနေပြီးတော့ကြည့်ဖို့အတွက်ပြောတဲ့သူဗျာเนาะတမန်ဆက်ကြောင့်ဖះရဲ့ဝါဒဟာကံဒါကံကံဝါဒအကြောင်းရှိတဲ့ဝါဒဟုတ်တော့လားเนาะတမန်ဗျာအဲ့တော့အဲ့ဒါကိုအကြောင်းကိုမသိတဲ့ဝါဒထွေတော့အလုံးကအကြောင်းမသိကြတာပဲလေကံလည်းပဲမကြည့်ကြတာပေါ့เนาะအဲ့အကြောင်းကိုလို့ကိုကနေပြီးတော့ဟာကံကိုကိုကနေပြီးတော့လှုပ်ပြီးလို့ဆိုရင်ဘာကြောင့်ဒါလှုပ်တာလူကျူးတဲ့ဟာတစ်ခုလုပ်တယ်ဆိုရင်ဘာကြောင့်လားလုပ်တာဒါပြီပီတတာတိနေရမှာမဟုတ်လားဗျာတမပါဗျာအဲ့လိုပြီပီတတာတိနေရမယ်ဟာကိုတိလို့ရှိရယ်သူကနေပြီးတော့ဟာကံငါရဲ့အကြောင်းနဲ့ငါရဲ့အလုပ်ကြမှားနေပါလားလို့ဟောဖြစ်တာပေါ့နော်တမဩဒီမှားနေတဲ့ဟာကြီးရတော့ဖြင့်ငါလူတွေနဲ့ဆက်ဆက်တဲ့အခါမှာအဲ့ဒီလိုမျိုးလိုဆက်ဆက်မှုလို့တော့ငါမလုပ်မှ깟ပါဗျာပေါ့နော်တမอ๋อถ้าลุ้ยเองก็တော့งาลောกะရဲ့ยันดูဖြစ်ပါလိမ့်မယ်တမลောกะရဲ့တကယ်လူမိုက်ဖြစ်ပါလိမ့်မယ်ဗောနော်တမလူတကယ်လို့သာကိုအเจ้าမကြီးเนี่ยဒီကမားတွေကိုသာလုတ်ပြီလို့ဆိုရင်တော့ဒီသူလည်းပဲမွေးတော့อ่ะလူမိုက်မဟုတ်ပါဘူးเนาะတမဗျာเออ2နှစ်3နှစ်4နှစ်ตาတွေทีแลလူမိုက်မဟုတ်ပါဘူးเนาะတမအဲ့ဒီအမှုကိုမကျွလုံခင်ငါအထီလူလူမိုက်မဟုတ်ပါဘူးကျွလုံပြီးသားရင်တော့သူလူမိုက်ဖြစ်သွားရင်ဟုတ်လားတမပါဗျာဘာလို့လူမိုက်ဖြစ်သွားလို့ဆိုတော့အဲ့ဒီကျွလုံနဲ့တတ္တိယသူ့စီမှာတင်းကြနေတာဆိုတော့သူကအဲ့ဒီတတ္တိရှင်ဖြစ်သွားရင်ဟုတ်လားတမတတ္တိရှင်ဖြစ်သွားတာကိုတတ္တဝါလို့ခေါ်တာဟုတ်လားဟုတ်တယ်ဗျာအဲသူကတတ္တဝါဖြစ်သွားရင်လူမဟုတ်တော့ဘူးတမဟုတ်ဘူးနော်တမစတော့တော့သူအကြောင်းနဲ့အကျိုးနဲ့ပဲလောက်တာလို့ဆိုရင်တော့လူပဲပေါ့နော်တမအကြောင်းနဲ့အကျိုးနဲ့မလောက်ခဲနဲ့ကဲဒီမှားရွံ့တဲ့လုပ်ငန်းကိုသူလုပ်ပြီလုပ်ပြီလို့ဆိုလို့ရှင်ကတော့မှားရွံ့တဲ့တတ္တိယသူ့စီမှာတီးကြံခဲ့ပြီဟုတ်လားမှားရွံ့တဲ့တတ္တိသူ့စီမှာတီးကြံခဲ့ပြီဆိုရင် तू ကတော့အဲ့ဒီတတ္တိရှင်ဖြစ်တဲ့အတွက်တတ္တဝါဖြစ်သွားပြီလေအဲ့တတ္တဝါကဘာတတ္တဝါလို့ဆိုရင်တော့မှားရွံ့တဲ့တတ္တိရဲ့အနေအထားတတ္တဝါပေါ့နော်မှားရွံ့တဲ့တတ္တိယသူများခိုးတယ်ဆိုရင်တစ်ခုဖြစ်အဲသူများကိုလိမ့်နေဆိုလူလိမ့်ဖြစ်ဟုတ်တော့လူလိန်ကလည်းပဲမမြင်ရဘူးဗျာနော်တခိုးကလည်းခိုးနေတော့မဟုတ်ရင်မမြင်ရဘူးဗျာနော်တမပါဗျာအဲလူကမကုံမှားတဲ့သူကလည်းမှားနေတော့မဟုတ်လို့ရှိရင်မမြင်ရဘူးဗျာနော်တမမမြင်ရတော့မ
အဘာမလို့လဲဟောဒီလိုဖြစ်မှာလည်းမဟုတ်လားဟုတ်တယ်အဲအဲ့လိုဆိုတော့မသိကြဘူးကြာနော်တမအဲ့တော့သလိုတာကတော့ပြဲအဲ့ဒီအဲတတဝါဖြစ်တာအဲ့တတဝါကကဲသူကြောက်ဆိုသူအပြည့်သိတထောင်လောက်အလူပွဲကြီးလုပ်တယ်တမဒါပေါ့ထမင်းတွေကို65ရက်လာသမျှလူတိုင်းကိုကျွေးတယ်တမအဲ့လိုဆိုလို့ရှိရင်သူကုသိုလ်တွေပေါ့နော်ကာမတွေပေါ့နော်တမသူ့ကိုတခါလေလူရနေအထင်ကြီးတာတွေတို့လူရနေပြီးတော့လေးစားမြတ်နိုးတာတွေတို့ဆိုတာသူရပါမဟုတ်လားတမပဲဟောသူဒေဝတာဖြစ်နေပြီဟုတ်လားဒေဝတာဖြစ်နေအဲဒေဝတာတတ္တဝါပဲမဟုတ်လားဒေဝတတ္တဝါပဲပေါ့နော်ဟုတ်တယ်အဲ့လိုနဲ့သူကနေပြီးတော့ဘာမကြည့်ဘူးရုပ်တွေပဲကြည့်နေတယ်တမဘာမကြည့်ဘူးခါတဲ့ရုပ်မဲ့တွေပဲကြည့်နေတယ်လို့ဆိုလို့ရှင်ကတော့ตัวบาဖြစ်နေတော့ဆိုတော့ကာမကိုလုံးဝမသိတော့ကောင်းတာလည်းမသိဘူးမကောင်းတာလည်းမသိဘူးဟုတ်တော့တမအဲ့လိုဆိုရင် तू อ่ะบาဖြစ်ပြမဖြစ်ပါလားပြမဖြစ်အဲ့ဒီတ attva အဲ့ဒီကံရဲ့တတိတီးပြီးကြံနေတာကတမဟောတ attva ပဲတော့အဲ့တော့ဘာတ attva လို့ဆိုတော့ပြမတ attva ပေါ့တော့ဒါပဲဗျာเนาะတမအဲ့တော့အဲ့ဒီလိုမျိုးလို့တခါတည်းဘာတတိမှသူ့ကိုယ်ပေါ်မှာမတည်ဘူးဟုတ်เนาะတကယ်ကိုသူစိတ်နဲ့လက်နဲ့လည်းမလုပ်ဘူးလောတော့လိုကျူးတဲ့ဟာတွေပေါ့နော်ခုနကကံကိုပြောတာနော်မလုပ်ဘူးဆိုတာတမသူသမီးသားတိုင်းလည်းလုံပါပဲလမ်းသွားတိုင်းလည်းလုံပါပဲအလုပ်လုပ်တာတွေလည်းလုံပါပဲနော်ဟုတ်တယ်ပြန်လုပ်ရင်လည်းလုံပါပဲလက်သမားလုပ်ရင်လည်းလုံပါပဲရောင်းတာဝယ်တာလုပ်ရင်လည်းလုံပါပဲလုံကတော့လုံနေပါပဲတမလုံပေမဲ့အဲ့ဒါတွေကလုံကျူးတဲ့ကံမြောက်တဲ့တတ္တိတွေမဟုတ်ဘူးဟုတ်လားတမပါဗျာကံမြောက်တဲ့တတ္တိတွေမဟုတ်တာဖြစ်တဲ့အတွက်အဲ့ဒီတတ္တိတွေရှိတဲ့အတွက်ကတော့သူ့တတ္တဝါလို့မပြောရဘူးလေတမပါဗျာဟောတကယ်လို့လုံကျူးတဲ့တတ္တိတွေသူ့ဒီမှာရှိကြငယ်ပြီဆိုတော့အဲ့ဒီသူ့တတ္တဝါပဲတတ္တဝါပဲတကယ်လို့ပြမယူပတွေကိုဝဲရှုတယ်ရှုတာကိုလုံကျူးတယ်ဆိုရင်တော့ယူပတတ္တဝါဖြစ်မှာပဲအာယူပတွေကိုလုံကျူးတယ်ဆိုရင်တော့သူ့အာယူပတတ္တဝါဖြစ်မှာပဲပိရကန္တာလူရတနာကူရာညီရာတွေပဲလုံနေတယ်ဆိုတော့ဗျာနော်အဲ့ဒါဆိုရင်တော့လေကာမကုသလတ္တဝါကောင်းတဲ့ကာမတ္တဝါပေါ့ဗျာနော်ခိုးတယ်ဆိုးတယ်သူများကိုရိုက်တယ်ပုတ်တယ်ငေါက်တယ်ဟောက်တယ်အဲ့ဒီလိုမျိုးလို့လုပ်ရင်တော့ကာမအကုသလတ္တဝါပေါ့နော်ဟုတ်ကာမအကုသလတ္တဝါတွေကတော့လူတိုင်းကောမကြိုက်လို့လို့ပယ်ထားလို့အပယ်တ္တဝါဟုတ်ပါဘူးဟိုကတော့အကုဝေကတ္တဝါဟုတ်တော့လားပေးတာကတာကုရာညီရာတွေရတော့တော့ကာမအပေးကတ္တဝါဟိုဒီတဲ့တော့ကြားခဲ့ကြယူပတ္တဝါတော့အာယူပတ္တဝါတို့ဖြစ်တာဗျာတော့တမတ္တဝါလည်းသူကကွဲရမှာဗျာတော့တမဟုတ်တာဘာတ္တဝါကိုဖြစ်စီတာပဲဆိုပြီးပေါ့တော့တမအဲ့တော့အဲ့လိုမျိုးလို့တ္တဝါကိုကိုကိုပဲဖြစ်ခံလို့ကောင်းလို့တတ္တဝါပေါ့ကြည့်တွက်လိုက်လို့ရှိရင်30နဲ့တဘုံရှိတယ်လို့တော့ပြောတာเนาะကဲ30တဘုံအထိအကုန်လုံးရေတွက်နိုင်တာမျိုးအထိတော့ကိုရှိချင်မှရှိမှာပေါ့เนาะခုနကာမတတ္တဝါယူပတတ္တဝါအာယူပတတ္တဝါအဲ့လိုပြောတော့ကတော့ရေတွက်တတ်တာပေါ့เนาะတမပါဗျာအဲ့ဒီဘုံ3ပါးတတ္တဝါပေါ့เนาะဘုံ3ပါးအဲ့ဒီဘုံ3ပါးတတ္တဝါဘုံ3ပါးသားကိုမဟုတ်ဘူးလို့ဖြစ်သွားတော့ကိုကနေပြီးတော့အဲ့ဒီတတ္တိကြီးကိုကနေပြီးတော့ကိုယ်စီမှာတီးမကြခဲ့အောင်အဲ့ဒီတတ္တိရှိစေတဲ့အလုပ်တွေကိုမလုပ်ရပါဘူးဟုတ်လားနော်ဟုတ်ပါဘူးအဲ့ဒီတတ္တိရှိတဲ့ဟာတွေကိုမလုပ်ရပါမတည်တယ်လို့လုပ်ပြီးလို့ဆိုရင်လွန်ကျူးတာတွေပဲပေါ့နော်အဲ့ဒီလွန်ကျူးတာတွေကဘာလို့ဆိုကံနေပဲမဟုတ်လားဟုတ်တယ်ဟုတ်ပါကဲဘုရားဟောတာလည်းဒါလေးဟောတာရနော်တမကဲအဲ့လိုဆိုရင်တော့ဒီကံနေကိုတော့ဖြင့်ကိုယ်လည်းမတည်နိုးနာကြတဲ့ကလွန်ကျူးခဲ့တာမတည်နိုးနာကြတဲ့အတင်ကြားခံခဲ့ရတာဟုတ်တယ်လားနော်အဲ့တော့လေတင်ကြလဲခံရပါတော့ကိုလဲလွန်ကျူးတာပေါ့အဲလွန်ကျူးပြီလို့ဆိုလို့ရှင်တော့အဲလွန်ကျူးတော့လဲကိုလဲအဲတတ္တဝါဖြစ်တာပေါ့ဟုတ်တော့လားနော်အဲတတ္တဝါဖြစ်နေပြီဆိုတာသိလို့ရှင်ဒီတတ္တဝါကိုပြန်ဖြတ်ရမှာမဟုတ်လားဗျာတမပါဗျာတတ္တဝါပြန်ဖြတ်မယ်ဆိုတာဘယ်လိုဖြတ်ပါဆိုတော့အေးဒီလွန်ကျူးတာဟာအဲဒီလူကိုကိုစိတ်တည်တခါတဲ့အပြောတွေအပြုတွေအနေတွေကမှားပြီးတော့နေတဲ့ခါကျတော့အဲ့ဒီဘာအောင်ကလည်းပဲစိတ်တရားထတာဟောနော်အဲစိတ်တရားလည်းထတာလည်းထကျင်တာလည်းဘာလို့ထကျင်တာဆိုတော့စိတ်တရားနိုးနေတာဟုတ်တယ်ဟောဒီနိုးနေတာလည်းဘာဖြစ်လို့နိုးနေတာလို့ဆိုရင်တော့ဝေစားနေတာဟုတ်နော်တမအဲဝေစားနေတာဘာလို့ဝေစားဆိုအဲ့ရမြင်နေတာဟုတ်တမမြင်နေတော့ဝေစားပဲမနေနိုင်ဘူးလေတမပြအဲ့မြင်တာဘာလို့မြင်တာဆိုတွေးနေလို့ဘောလို့ဟုတ်တယ်လားနော်တမပြကဲအဲ့လိုတော့ဟောတွေးတာလဲနေရမယ်
မြင်တာလည်းပဲဖယ်ရှားမယ်ဟုတ်တယ်လားနော်ဝင်စားတာလည်းပဲဖယ်ရှားမယ်အဲနိုးနေတာလည်းပဲအဲ့ဒါကြီးနိုးနေတာလည်းပဲဖြောက်ဖြက်ပြရမယ်ဟုတ်တယ်လားနော်အဲအဲ့လိုပဲထကြွတာလည်းလုံးဝကိုရှင်းလင်းပြရမယ်ဟုတ်တယ်လားတော့အဲ့ဒီလုပ်ငန်းနေရာဒါအရိယာမက်တွေပဲမဟုတ်လားတမာမက်တွေပဲပေါ့တမာပဲဒါဟာတမာမက်လမ်းနေတယ်ဒီတမာမက်တွေကိုနဲ့ရုပ်တော့မိစ္ဆာမက်တွေကိုပြတ်မပြတ်ဘူးဆိုလို့ရှိရင်ဒီမိစ္ဆာမက်ကမပြတ်ဘူးလေတမာပြတ်အဲမိစ္ဆာမက်ဆိုတာမိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပမိစ္ဆာဝါစာကပ္ပတာအာဒီဝမိစ္ဆာဝါယာမတဏိတမာတိပဲကဲဒါရင်ဆိုဒီမိစ္ဆာဖြစ်တဲ့ရှိချက်ကိုတမာဒိဋ္ဌိဆိုရတာလည်းဖြစ်ရမှာပေါ့လားတမာသင်္ကပ္ပတမာဝါစာကပ္ပတာအာဒီဝတမာဝါယာမတဏိတမာတိပေါ့ဗျာအဲ့အရာကိုကျွတ်တော့တယ်ပြောလောက်ပါတော့ဟုတ်လားဗျာဟာဘယ်လိုလောက်ပဲဟာဒီဟာကြီးပဲလို့သိပြီဆိုရင်ဒါကြီးအမြဲလုံးနေရမှာလည်းမဟုတ်ဘူးဒါတော့ဒီတိုင်းတိုင်းပေါက်သွားပြီဆိုရင်ဒါပြီးပြီဟုတ်လားတမာဗျာအဲ့လိုပဲဒီတတိလည်းပဲဒါဖြတ်ပြီဆိုရင်တော့ဖြစ်ဟုတ်နော်တမာဟောဒါပြီးပြီဒီဝင်စားတာလည်းဖြတ်ပလိုက်ပြီဆိုရင်ဒါပြီးပြီဟုတ်တော့လားနော်တမာအဲ့လိုပြီးသွားပြီဆိုရင်နောက်ထပ်များမက်တွေကိုပွားနေကြလို့သေးလားမလိုတော့ဘူးလိုတော့ဘူးဗျာနော်တမာအဲ့လိုဆိုတဲ့အခါကျတော့အဲပွားနေတာပွားနေစရာမလိုတော့လို့မို့မိစ္ဆာဒိဋ္ဌိတွေကပြန်ဖြစ်နေလေလို့လားမိစ္ဆာသင်္ကပ္ပတွေကပြန်ဖြစ်နေတော့မဖြစ်တော့ဘူးလားတမာဖျက်ဟောအဲ့ဒါတွေလည်းပယ်ပြီးသွားပြီတမာအဲ့ဒီပွားတဲ့ဟာတွေကလည်းပွားပြီးသွားပြီတမာသိစရာတွေကလည်းသိပြီးသွားပြီဆိုရင်တော့ဟောဒါဖြစ်တော့ငြိမ်းချနေပြီဟုတ်လားတမာဖျက်ဘသူနဲ့ပေါင်းပေါင်းအဲ့ဒီကတော့ငြိမ်းချနေတော့မှာပဲမဟုတ်လားတမာဖျက်ကဲသူကသူတယောက်တည်းလည်းမငြိမ်းချတာမဖြစ်တော့ဘူးကွာနော်တမာဖျက်အဲ့ဒါကိုမြတ်စွာဘုရားဟောတာမြတ်စွာဘုရားရဲ့တရားအဲ့ဒါပဲဗျာနော်တမန်ဘုရားဟိုတကယ်တော့တယောက်ကိုတယောက်အဲမခံနိုင်တဲ့ဟာကိုလှုပ်လို့မခံနိုင်တာအမှုဖြစ်တယ်ဆိုပြီးတော့အဲဟာကဘုရားဟောရတာမဟုတ်ဘူးဟုတ်ဘူးနော်လူတွေကသူတို့ဟာသူတို့ကိုကိုယ်မခံနိုင်ကိုယ်မခံနိုင်တဲ့ဟာတခုကိုသူလာပြီးပြောကြည့်လှုပ်ကြည့်နေကြည့်ပါလားကိုယ်မခံနိုင်တာဟိဖြစ်တာပဲမဟုတ်လားတမန်ဘုရားဒါလူတရားဗျာနော်အဲ့မခံနိုင်တာဆိုမလုပ်နဲ့ဟာသူများမခံနိုင်တဲ့ဟာလုပ်ရင်မတရားဘူးအဲ့လိုဆိုရင်တော့သူများမခံနိုင်တာဆိုရင်တို့ကမလုပ်ခဲ့တဲ့မပြောဘဲနဲ့မနေဘဲနဲ့နေမှအဲ့ဒါမှတရားတယ်ဆိုတာဒါလူတရားပဲမဟုတ်လားဗျာနော်ယုတ်တို့ဘုရားမပွင့်ခင်ကတည်းကအဲ့ဒီတရားတော့လူသားတွေဒီမှာရှိနေတာဗျာနော်တမန်ဟိုခရိယာနေမွတ်စလင်နေဟိန္ဒူတွေမပေါ်ခင်ကတည်းကလူတွေရှိနေကတည်းကအဲ့လူတရားနဲ့လူမတရားတော့ရှိနေပါပဲမဟုတ်လားတမန်အဲ့လူမတရားနဲ့လူတရားရှိနေတာကြီးကိုလူတွေကမလိုက်နာနိုင်တမန်အဲ့မတရားမှန်သိပေမဲ့အဲ့မတရားကိုမရှင်းနိုင်ကြဘူးတမန်ဗျာအဲ့တော့ဒီမတရားကိုဖယ်ရှားနိုင်ဖို့ရန်အတွက်ဘုရားကနေပြီးတော့တောထွက်လာခဲ့တာကြာနော်တမန်ဗျာအဲ့တောထွက်လာတော့တရားအထုတ်တော့လဲတွေ့ဘူးတမန်အဲ့မတွေ့တဲ့အခါကျမှအဲ့ဒီတရားထုတ်တာကြီးကိုလည်းတစ်ခါထပ်ဆွန့်လိုက်ဆုံးလိုက်လို့ဘောဓိဝေအောက်မှာရောက်နေတဲ့အခါမှာမှသူကနေပြီးတော့အကြောင်းတရားကိုစဉ်းစားမိသွားတာလေ။ဒါမှအဖြစ်အပျက်တစ်ခုကနေပြီးတော့ဗောနော်။သူငယ်ငယ်တုန်းကသူ့ဖခင်ကြီးကသူ့ရှ िख ိုးဦးတင်လောက်တာကိုသူ့ချော့တဲ့လူတွေကတော့ချော့ကြတာဗောဗျာ။ချော့ကြတော့ဒါကြီးကတော့မမေ့နိုင်တဲ့အရာကြီးဖြစ်နေသူနားထဲမှာကြားနေတာဗောဗျာ။ကြားနေတဲ့အခါကျတော့အခုတစ်ခါထပ်ပြီးတော့အဲ့35နှစ်ရှိလို့ဘောဓိဝေအောင်ရောက်နေတဲ့ချိန်ကြောင်လည်းခါအဲ့ဒါကြီးကိုပြန်တွေးမိပြန်ဟောကြနော်တမန်တွေးမိတော့ဩငါဖခင်ကြီးအဖေကဘုန်းကြီးတဲ့ရှင်ဘုရင်ကြီးငါလိုကလေးလေးကိုခေါင်းပေါ်တင်ပြီးတော့တခါလေဥညွတ်ပြီးတော့ရှ िख ိုးတယ်ဆိုတော့တကယ်တော့ငါဘုန်းကြီးလို့မဟုတ်ပါဘူးဗောနော်တမန်ပြန်အဲငါအရင်တော့ကုလူကောင်းမှုတွေများလို့မဟုတ်ပါဘူးဗောငါမငိုလို့ပဲကျော်ပါလို့ဟုတ်သူတွေးလိုက်ပြီကတော့တမန်ပါဗျာကဲဒါဆိုရင်တော့အကြောင်းပြန်တွေးတာမို့လားဟုတ်တယ်ဗျာတကယ်လို့သာငါငိုပြီးတော့ကြစ်ကံပြီးတော့တခါလဲအာခြေတွေလက်တွေနဲ့အကုန်ဆန့်တားပြီးတော့ခါလဲလှုပ်ရှားပြီးနေရဆိုရင်တော့ဒီကလေးကလေဟာဆိုးလိုက်တာဆိုပြီးတော့တောင်းကမျက်နှာလွှဲသွားလဲဝင်နော်တမန်ပါဗျာအဲ့တော့ငါမငိုဘဲနဲ့အေးဆေးဆေးနေတော့ငါ့ကိုဒါသူလေးစားမြတ်နှုတ်သွားပြီးရှ िख ိုးတာပါဗောလေတမန်ပါဗျာကဲအဲ့လူရဲ့အဖြေကတော့ထွက်သွားပြီဖြေထွက်သွားတော့လေတခါအဲ့ဒီအဖြေကပြဿနာပြန်ဖြစ်လာကြဘယ်လိုဖြစ်လို့လဲဘာလို့လို့ငါမငိုတာပါလဲတမန်မိကုန်းထွက်လာတာမဟုတ်လားတမန်ဗျာဘာလို့
ငါမငိုတာပါလိမ့်လို့ဆိုတာမိကုံးကပြဿနာပဲဟုတ်လားပြဿနာဆိုတာမိကုံးကိုပြဿနာအဲပြဿနာလို့ပြောတာပဲเนาะတမပညာပေါ့เนาะမိကုံးကိုပညာလို့ခေါ်တာเนาะဒါတမတကယ်တော့သူ့ကိုယ်လေးပဲဒါပြဿနာတက်လာအဲ့ပြဿနာတက်လာတယ်ဩငိုတာတော့သူဒေါသမထွက်လို့ဘောဘောเนาะဒေါမကံလို့ဘောเนาะတမကဲသူဒေါကံလို့ရှိရင်ငိုပါပေါ့လို့ဆိုရကြသူဘုလို့ဒေါမကံတာတော့တမတခါထပ်ပြီးတော့ပြည်တင်တာတက်ပြန်အောင်တော့ဟုတ်ပါအတခုတခုတခါတခုတိုင်းတခုတိုင်းဟာဘာကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲဘာကြောင့်ဖြစ်တာလဲတာရှားတာကိုတော့တမပါဗျာအဲ့လိုရှားလိုက်တဲ့ခါကျ तू ကဘာမှမသိသေးတဲ့သူပဲဒီကလေးကလေတမဘာမှမသိသေးတဲ့ဆိုတော့၃နှစ်မှမပြည့်သေးတာမဟုတ်လားတမပါဗျာအဲလာပိုင်းရှိသေးတာဆိုတဲ့ခါကျတော့တမဟောသူ့အနေနဲ့ဘာမှအကြောင်းကိုရှာတတ်တာပဲမဟုတ်လားတော့အဲအဲ့လိုဆိုတဲ့ခါကျအခုကျတော့သူကရှာတတ်ခါရဲအကြောင်းတွေရှာတတ်သွားတဲ့ခါကျတော့ဩသူကတခါရဲအဲဘာကြောင့်သူကဒေါသမထွက်တာတော့ဩသူ့ဘဝဒေါသထွက်တယ်ဆိုတာကသူ့အနေနဲ့ခံစားချက်ဒီပါရီသိုးတယ်လို့ပါလို့ဆိုတာမျိုးခံစားချက်သိုးတာကြီးကိုမလို့ကျင်ပါဘူးတဲ့ခါရဲအတင်းဖြစ်ရင်တော့ဖြစ်သူဒေါကံပါပဲမဟုတ်လားတမအဲ့မဖြစ်ချင်ပါဘူးဆိုတဲ့ဟာကြီးကဖြစ်လာတယ်ဆိုရင်လည်းသူဒေါကမှာပေါ့နော်တမအဲ့အဲ့လိုဆိုတော့ခုကခစားချက်ဆိုးတာကြီးကသူ့မဖြစ်ဘူးခစားချက်ကသူ့ဘာလို့မဆိုးတာလို့တခါထပ်ပြီးတော့လာပြန်အောင်ရနော်တမဟောဆိုးတာကိုသူမသိလို့ဒီမှာပေါ့နော်တမဆိုးတာဘာလို့မသိတာလို့တခါလာမဆိုးတာကိုသူမသိလို့ဒီမှာပေါ့ဆိုးတာတော့မဆိုးတာတော့ဆိုတာကြီးကသိတတ်ပါဖြစ်တာမဟုတ်လားဟုတ်ကဲ့မသိတတ်ရဲ့သိုးတာမသိရဲ့မသိုးတာလည်းမသိဘူးလေမသိုးတာမသိလို့ရှိရင်သိုးတာလည်းမသိဘူးလေတမပါဗျာဟောအဲ့လိုဖြစ်တာသူကဩမသိတာကနေစတာပဲပဲဘောနော်တမအဲ့လိုပဲတို့ဒီကံနေလောက်ကြတယ်ဆိုတာလည်းမသိတာကနေစတာဘောနော်တမမသိတာဘယ်ကနေမသိအောင်ဆိုကလေးတော့ဘာမှမသိတယ်သူမဟုတ်လားဟုတ်တယ်ကလေးတော့ဘာမှမသိတာဆိုတော့သူလှုပ်ချင်တာလှုပ်သူလှုပ်ချင်တာလှုပ်တဲ့ခါကျဟုတ်ဝိဝကခေါင်းထဲမှာတီးတီးကြံခဲ့ပြန်ဟောဗျာနော်တမအဲတီးတီးပြီးကြံခဲ့တဲ့ခါကျတော့ဟောဒီဘက်မှာအကုန်လုံးဖြစ်တော့တာပေါ့နော်တမပြောရည်ဟုတ်လားဟုတ်ပါဘူးအဲအဲ့ဒါလေးကိုပဲဒါသူကတော့ခေါ်ထုတ်တာနော်တမပြောပါတယ်အနေကဇာတိတန်တာတာဝိတာအာနိဗ္ဗိတန်နဲ့နော်တမကဲအဲ့ဒါလေးကိုခေါ်ထုတ်တဲ့ခါကျတော့တကယ့်ကိုကိုဒါဘုရားရဲ့တရားအစဒါပဲဘောနော်မှန်ပါဗျာဘုရားရဲ့တရားအစစ်ကဒါပဲလို့သူများတဲ့မတတ်ရဘူးလို့ထင်ပြောတာမဟုတ်ဘူးဘုရားသူမပြောဘူးဒါနော်မှန်ပါဗျာသူများဥစ္စာမခိုးရဘူးလို့ထင်သူမပြောဘူးဟုတ်နော်မှန်ပါအဲသူများကိုတခါတည်းရှောက်ပြီးတခါလားဟိုပေးကံကူညီနေဖို့ရနေလို့တာလည်းမကောင်းဘူးဟုတ်တယ်လားနော်မှန်ပါဒါမကောင်းဘူးကြတော့ဘယ်သူမှမပြောတော့ဘူးညာနော်မှန်ပါဘာလို့ဘယ်သူမှမပြောတာဒုံလို့ဆိုတဲ့ခါကျတော့သူကပရမတ်တွေသိတာဟုတ်ဗျာနော်ပရမတ်တွေသိတဲ့ခါကျလူကမရှိဘူးငါလည်းမရှိပါလားသူလည်းမရှိပါလားအင်းငါမရှိဘူးလို့သာပြောတော့ငါလည်းအကောင်လည်းကြီးကရှိနေတယ်ဟုတ်တယ်မလားနော်သူမရှိဘူးလို့သာပြောတာငါသူ့လည်းမြင်နေရတယ်အကောင်လည်းကြီးတွေ့လည်းနေရတယ်အဲ့လိုဆိုတော့အဲ့ဒီတကယ်တာမရှိတာဟုတ်နော်အတိတဲမှာတာမရှိတာတကယ်ကတော့ငါလည်းရှိနေတယ်သူလည်းရှိနေတယ်အဲ့လို तू ရှိနေတယ်ဆိုရင် तू ကူညီတယ်ဆိုရင်တော့ကောင်းတာပေါ့ငါရှိနေတယ်ဆိုတော့လေ तू ကငါကူညီရင်တော့ကောင်းတာပေါ့ ਨੇ အတိရတိမ်သွားပြီမဟုတ်လားတမအတိရတိမ်သွားတဲ့အခါကျတော့အဲ့ဒီပေးကနာကူညီတာတွေပဲကောင်းတယ်လို့ပြောရတော့တာဖြစ်သွားပြီမဟုတ်လားတမဗျာတကယ်တမ်းကူညီတိုက်တယ်လို့ဟုတ်ရဲ့လားပေးကန်တိုက်တယ်လို့ဟုတ်ရဲ့လားကြည့်ရမှာတော့မဟုတ်လားတမဗျာတက်ကလို့ဆိုတော့ကိုကအစွန်းထက်တယ် तू ကအဲ့ဒါကိုမစွန်းနိုင်ဘူးလို့ဆိုရင်တော့ဩ तू မစွန်းနိုင်တဲ့ဟာလေးဖြစ်တဲ့အတွက်ကိုကနေပြီးတော့ကူညီလိုက်တာဆိုရင်တော့ဒါကတော့ပြင်းပြတာပေါ့နော်အဲ तू မစွန်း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 ငါတော့ तू လည်းပေးတယ်ကွာတဲ့ဆိုပြီးတခါလဲအတင်းလျှောက်ပြီးကူညီနေလို့ရှင်ကတော့ဒါတွေကတော့ရေမဟုတ်တော့ဘူးလို့ပြောကြသေးပေါ့နော်အဲတကယ်ကိုဒါနော်တရားတာမဟုတ်တော့ဘူးပေါ့နော်အဲတရားတာမဟုတ်တော့ဘူးလို့ဆိုတဲ့အခါကျတော့ဒါကာမကုသိုလ်တရားပဲပေါ့နော်တမန်တော်ဒါပြောဆိုရင်လူတွေကသတ်မှတ်တာလားဟုတ်တယ်နော်ဟောဘုန်းတို့ဖျားကြတဲ့အခါကျတော့အကုသိုလ်မတရားတယ်ပြောတာမဟုတ်တော့ဘဲနဲ့ကာမကုသိုလ်ကလည်းမတရားပဲလို့ပြောပြီပေါ့နော်ဟုတ်ပါတယ်ကဲယူမကုသိုလ်လည်းပဲပြမာတွေကတော့ပြမနာတွေကတော့ယမနာဆိုတာမွေးကလေးက
အဲ့ဒီကာမတွေကိုညှင်းငွေ့အောင်သူတို့တင်းလာခဲ့တင်းခံရတဲ့သူတွေဟုတ်ဗျာနော်အဲ့လိုတင်းခံရမှာကာမတွေနောက်မလိုက်မှာသူတို့ရဲ့ဝိရာကြနေလို့ဗာကြနေလို့ဆိုတာတွေကိုစိတ်ဆိုင်ပြီးကြလားလောက်ကြပါမို့လားအဲ့လိုလောက်မှသူတို့ကလည်းပညာရှိရဖြစ်မှာမဟုတ်လားပညာရှိဖြစ်မှလူတွေရဲ့ကိစ္စတွေကိုသူတို့ဝေဖန်ချမ်းဝေဖန်ခွဲခြားပြီးတော့ပေးတတ်မှာမဟုတ်လားအဲ့လိုပေးတတ်ဖို့အတွက်ကာမညီငွေအောင်ကိုခလေးတွေကသူတို့တင်လာတာလေအဲညီငွေအောင်ကိုဘယ်လိုတင်တော့ဆိုရင်တော့ရုပ်တွေကိုပဲရှုခိုင်းထွက်လေတွေပဲရှုနေဝင်လေတွေပဲရှုနေဟုတ်နော်အဲ့လိုခိုင်းပြီလို့ဆိုတော့ဟောကာမကိုလုံးဝအာရုံမပြုတ်မိတော့ဘူးလို့ဆိုတဲ့အခါကျတော့အဲကာမတွေကိုသူညီငွေသွားပြီမဟုတ်လားတမပါဘုရားအဲပေးကားရတာလည်းမပြောဘူးဟုတ်လားတမအဲ့လိုပဲသူများကိုခိုးဆိုးရတာလည်းမပြောဘူးပေါ့နော်အဲကာမတွေကိုသူပယ်ပြီးသွားပြီတမအဲကာမတွေကိုပယ်ပြီးသွားတာယူပတွေဝါတာတွေအာယူပတွေဝါတာတွေကိုရောက်တော့တာမဟုတ်လားဟုတ်တယ်ဘုရားအဲတုတ်တုတ်ဘုရားကျတော့ဟောယူပတွေဝါတာလဲအာယူပတွေဝါတာလဲပါတယ်လို့ဆိုရတယ်ဟောလွန်ကျူးတာကိုတမပါဘုရားလူတယောက်ကလူတယောက်ဟာသူကိုယ်တော်ကိုကိုထမ်းညာတာတမအကိုယ်တော်ကိုကိုထမ်းတဲ့အခါမှာကိုကကိုယ်တော်ကိုကိုထမ်းတဲ့အခါမှာလဲကြတယ်လို့တမသူလဲသူတော်ဝန်သူထမ်းရင်းနဲ့မတော်စားလဲကြတာမျိုးရှိနိုင်တယ်မဟုတ်လားရှိနိုင်တယ်ဘုရားရှိနိုင်တယ်ဆိုအဲ့ဒီသူ့ကိုကိုကိုယ်တော်ကိုကိုထမ်းနေရင်းနဲ့ကိုကလဲကြသွားတယ်ဆိုရင်ကိုရှိရဲ့လူကနေပြီးတော့ကူညီတာမျိုးကိုမကြိုက်ဘူးလားကြိုက်တယ်ဘုရားကြိုက်တာပေါ့သူအလည်းပဲသူတာဝန်ကိုသူထမ်းနေပြီပဲသူမတော်တဆလဲကြသွားတယ်လို့ဆိုချင်တော့သူ့ကူညီမဲ့လူကိုမျှော်လင့်ပြီးတကလားကူညီတာကိုဘယ်လိုရှိမှာပေါ့နော်တမန်ဟောအဲ့ဒါမျိုးဖြစ်ရမှာမဟုတ်လားဗျာနော်တမန်အဲ့ဒါမျိုးဖြစ်မှယုတ္တရနေပြီးတော့တကယ်လူပီးသားတဲ့သူလူမှန်တဲ့လူဖြစ်မှာမဟုတ်လားဗျာတမန်ပါဗျာအဲ့ဒါလို့ဘောဝဲနဲ့ကူညီစားရှိလို့လို့ကူညီခြင်းနဲ့ကူညီခြင်းနဲ့ပေးကမ်းခြင်းနဲ့ပေးကမ်းခြင်းနဲ့ဆိုရင်လဲဟောအဲ့ဒါလည်းမှားတာပဲလို့ပြောကြဆိုတော့တမန်ပါဗျာတို့တို့အဲ့လိုခိုးဆိုးနေတဲ့လူမဟုတ်ဝေးကန်းနေတဲ့လူဖြစ်နေတာပဲဗျာเนาะတို့ဒီဘက်မှာတော့ဗောเนาะတမန်ပါဗျာတို့ဖျားတော့အဲ့ဒါမဟုတ်ဘူးဗောเนาะတမန်ပါဗျာအဲ့တော့ပြောပါစင်တော့တို့ဖျားတရားကိုမဟုတ်ဘူးအဲ့ဒီလိုမျိုးလုပ်တဲ့ဟာတွေပါဗောဗျာเนาะခုရိတ်တာတွေပါရိတ်တာ1000ကျော်လောက်ရှိပါဗောကဲထွက်လေဝင်လေတွေရှုနေကြတာပဲเนาะအဖြစ်အပျက်တွေရှုနေကြတာဒါတရားမဟုတ်ဘူးလို့เนาะတမန်အဲတကယ်ဖျားရဲ့တရားကအဲအဲ့ဓာရီဘာမှမဟုတ်တဲ့ဟာတွေပဲပေါ့နော်ကာမကိုဖြောက်ပြုတ်ဖို့လည်းမလုပ်ရဘူးဟုတ်နော်ဒီလိုဆိုရင်ယူပတွေကိုဖြောက်ပြရမလားဆိုရင်ယူပတွေလည်းဖြောက်ပြရမှာမဟုတ်ဘူးဥပမာတော့အဲရေနွေးချမ်းတောက်တယ်ဆိုရင်ရေနွေးချမ်းတည်းကခါလေရေနွေးချမ်းမယ်ရေနွေးချမ်းမယ်လို့ရုပ်ပဲကြည့်နေလို့မဖြစ်ဘူးလေဒါအဲရုပ်လည်းပါတယ်တမအဲအဲ့လိုပဲသူ့ရဲ့ဘာမှရှိတာလဲဘာမှရှိတာလဲပါတယ်ဟုတ်တယ်နော်ဒါပဲလို့လဲသူ့ကံမြောက်အောင်မလုပ်ဘူးဟုတ်နော်အဲ့ဒါကတော့အဲငါလုံညှူးမှဆိုဖြစ်မယ်ဆရာမျိုးလို့လည်းမလုပ်ဘူးပါနော်သူ့အကြောင်းတင်လို့လောက်တာလို့ပဲသူပြောတော့မှာပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ဒီကာမယူပါအာယူပါတွေဘာပဲကြာမလို့ဘူးဘာမှပေးကြမလို့တလို့ကံနေဖြစ်အောင်လဲလောက်ရမှာလဲမဟုတ်ဘူးတမပါဟောအဲ့လိုဆိုလိုတာပေါ့နော်ကဲအဲ့လိုစီအဲ့ဒါဘုရားတရားမဟုတ်ဘူးပေါ့နော်ကာမယူပါအယူပါတွေကဘုရားတရားမဟုတ်ဘူးလို့ဆိုဘုရားတရားပါလို့ဆိုတော့အဲ့ကာမယူပါအယူပါတွေလဲပတ်တဲ့ဖြစ်ရယ်ကံရဲ့လဲပတ်တဲ့ဖြစ်ရယ်လဲပတ်တာလွတ်ပြီးတကလားအဲ့ဒါတွေကိုအသုံးချတဲ့ဖြစ်ရယ်ဒါဟုတ်တိအောင်လောက်အောင်ပါဟုတ်လားဗျာဟုတ်ပါဗျာဟောဒါသိသွားပြီလို့ဆိုလို့ရှိရင်တော့သူကနေပြီးတော့ဘုံသုံးပါးတွေလွတ်ပြောက်သွားတာဟုတ်လားတမန်ဗျာကာမနဲ့လဲဘုံသုံးပါးနဲ့ပါဝင်တာပဲယူပတယ်လဲဘုံသုံးပါးနဲ့ဝင်တာပဲအာယူပတယ်လဲဘုံသုံးပါးနဲ့ဝင်တာပဲလို့ဆိုတော့ကြာဟောအဲ့ဒါပေါ်ရအောင်လေးပဲတို့တို့ဒါပြောဆိုသွားတဲ့အာဝဲတို့တို့ဖျားတရားမဟုတ်လားတမန်တမန်အဲ့တော့ဖျားတရားဆိုတာခက်တယ်ဟာမဟုတ်ဘူးပေါ့တမန်ခက်တယ်ဟာမဟုတ်ပဲလူကမသိနိုင်ဘူးဘာလို့မသိရတော့ဆိုတော့ငယ်ငယ်တော့ကမသိနိုးတာနဲ့လွန်ကျူးပြီးသွားခဲ့ပြီတမန်ငယ်တော့ကမသိနိုးတာနဲ့လွန်ကျူးပြီးသွားတာကလည်းပဲလူကျူပြီသူကသူပြီးတာပဲလို့မဖြစ်ဘဲနဲ့ကိုယ်ကဥပ္ပတ္တိကကြံနေပြီကြံနေတာအသက်30မှာလဲဥပ္ပတ္တိကရှိတယ်40 50 60တမ190နေရလဲဒီဥပ္ပတ္တိကရှိတာရှိပါလိမ့်အဲရှိတဲ့အခါကျဒီဥပ္ပတ္တိရှိနေတဲ့အခါကျလူကတော့ဒီဥပ္ပတ္တိကိုသာဖြောက်ဖြက်ပြီးမပြစ်တတ်ဘူးဆိုရင်တော့တမအသက်190နေရလဲပဲဖြစ်မှာပဲကနော်တမအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီဥပ္ပတ္တိကဒါထနေပါပဲပေါ့ထနေဒီကနေရာလည်းပဲလက်မလို့ခုဖြစ်နေပါပဲပေါ့နော်အဲလိုဆိုတဲ့ခါကျတော့ဒီကနေကိုမရောက်အောင်အတွက်ရ
တို့တို့ဒီကံရဲ့ဝိကံဟာဘာကြောင့်ဖြစ်တာတော့ဟောကိလေသာကြောင့်ဖြစ်တာဟာကိလေသာဘာလို့ဖြစ်တာဆိုတော့အဲ့ဒီကံလုတ်ကူးတဲ့ဝိဘက်ကြောင့်ဖြစ်တာဟာအဲ့ဒီကံလုတ်ကူးတာဘယ်တော့ရတော့တိတောင်မတိတော့တမန်ဒီဟုတ်တယ်နော်ဟောတိတောင်မတိတော့တိတောင်မတိတော့ဆိုတော့ငါမှဒီကံလုတ်ချင်တဲ့ကိလေသာထဖို့ရာဝိဘက်ငါမှရှိလားလို့ဘယ်သူပြောနိုင်လဲမပြောနိုင်ဘယ်သူမှပြောနိုင်တယ်တမန်မပြောနိုင်တဲ့အခါကျတော့မှကိုယ်ပါကံလုတ်ချင်တယ်လို့စိတ်ဖြစ်လာပြီဆိုတော့ဒါပါလို့လဲဩကစိတ်ထလာတယ်ကိလေသာထလာလို့ပဲဒီကိလေသာဘာလို့ထလာတော့အရင်တော့ကံလုတ်ခဲ့ဘူးတဲ့ငငယ်တော့ကံလုတ်ခဲ့ဘူးတဲ့ဝိဘက်ရှိလို့ပေါ့ဟောအဲ့ဒါပါလေကိုကနေပြီးတော့ငယ်တော့ဝိဘက်ကိုလှမ်းပြီးတော့ကိုကနေပြီးတော့ဒါပိုက်ချပြီးကြည့်ရတာပေါ့နော်အဲ့လိုကြည့်လိုက်တော့ဟောဝိဘက်ကသူ့အတူဖြစ်တာမဟုတ်ဘူးကံလုတ်မှဖြစ်တာเออดีวิบัติกะวิบัติใดตุบะตุปี้ปี้นี้เนี่ยไม่รู้ตัวจုံลงชื่อไอ้กิเลสตาถ่าล่ะถ่าล่ะอ๋อคุณงากิเลสตาถ่าไปแล้วเช่นน่ะดีวิบัติจอกบ่ฮะถูกต้องล่ะเนาะดีวิบัติกะแลไงๆตรงอ่ะลุกขึ้นได้กะไงตรงอ่ะลุกขึ้นน่ะติหลุล่ะสู้ไม่ติเออไม่ติปุถุมาว่าแลไงยานี่จี้ล่ะไม่รู้ฮะไงโหไงยานี่จี้เว้ยเนี่ยอจี้เล้มวยล่ะไม่ရှိหูอ่ะเนาะตะมาอัตถะ6นี่လူလေးမွေးလာတယ်တို့မရှိပါဘူးเนาะတမပါဗျာအဲငယ်အားနေတဖြည်းတဖြည်းနဲ့ကြီးကြီးလာတာပဲเนาะအဲကြီးကြီးလာတာဆိုတဲ့အခါကျတော့ငယ်တော့တင်ကြခံရရင်နည်းနည်းတော်သေးတယ်ငယ်တော့တင်ကြမခံလို့ရှင်ကတော့ဟောငယ်ငငယ်ဟာဘယ်သူမှမပြောက်ဘူးလို့ပြောကြတယ်เนาะတမငငယ်ဟာဘယ်သူမှမပြောက်ဘူးလို့ဆိုတဲ့အခါကျတော့သူ့ဒီဝိဘက်ကနေပြီးတော့ကံနေရာလဲမြောက်မြောက်နေစီမှာပဲမဟုတ်လားတမကိလေသာတွေပေါက်ပေါက်ပြီးတော့ပေါ့เนาะတမန်ပြအဲ့ဒါကိုရုတ်တရက်နေပြီးတကလားကိုငယ်တုန်းကအဖြစ်မျိုးကြီးကိုအဲကံလုတ်ခဲ့တဲ့ဟာကြီးကိုပြန်ပြန်ရောက်အောင်သွားရမယ်ဗျာနော်တမန်အဲ့ပြန်ရောက်အောင်သွားလို့ဒါသွားတိသွားပြီဆိုရင်အဲ့ဒါကိုကိုကနေဖယ်ရှားရမှာမဟုတ်လားတမန်ဖယ်ရှားတယ်ဆိုတာကတော့ခုနကတော့တာမာတွေကိုကျင့်တာပေါ့နော်တမန်ပြကဲအဲ့ဒါကျင့်ပြီလို့ဆိုလို့ရှိရင်ကတော့အဲဒီဝိဘက်ကလည်းပျောက်တော့မှာပဲမဟုတ်လားဗျာဒီဝိဘက်ပျောက်ရဲ့ဒီဝိဘက်ကနေပြီးတော့ဖြစ်စီတဲ့ကိလေသာလည်းမပေါက်တော့ဘူးဗျာတော့အဲ့ဒါမပေါက်တော့ရင်ကံစီကိုလည်းဘယ်လိုမှမပျောက်တော့ဘူးဗျာဒီကွာတော့တကယ်ကိုကံရှင်းတဲ့လူပေါ့နော်အမှုကင်းတဲ့လူပေါ့ဗျာတော့အမှုကင်းတဲ့လူဖြစ်တဲ့အတွက်အမှုရဲ့ဖြစ်စီတဲ့ကိုယ်ကိုယ်ရဲ့တတဝါဖြစ်ကလည်းလွတ်တာပဲမဟုတ်လားဟုတ်တယ်ဗျာကဲဒါဆိုရင်တော့ဘုရားတရားဘာခက်လို့လဲတော့ခက်ပါတော့အဲဘာမခက်တဲ့ဘုရားတရားကိုကုခတ်နေကြတာဗျာလူတွေတော့အတင်းမခံရဘယ်လိုဘက်ကိုမသိနိုင်ကြတာတော့ဘယ်သိပါတော့ကိုငယ်တော့လှုပ်ခဲတာကိုဘာမှမသိတာယူတာတော့တမငယ်တော့လှုပ်ခဲတဲ့အတိုင်းအဲ့ဒီအလားတူခတ်ရှင်းတဲ့အရာမျိုးအခုလုံနေတာတွေတော့ရှိတာပေါ့နော်တမအဲ့ဒါနေနောက်ပြန်ကြည့်ရမှာမဟုတ်လားဗျာတမပါလားဟောငါအခုလုံတဲ့ဟာကငါစိတ်ထလာလို့လုံတာတမငါစိတ်ထလာကိလေသာပေါ့ငါကိလေသာထလာကငါဝိဘက်ရှိလို့ထတာဟုတ်နော်တမအဝိဘက်ရှိလို့ထတာဆိုလို့ရှိရင်ဒီဝိဘက်ကဘယ်တော့လှုပ်ခဲတာတော့မသိဘူးလေဟောဒါမသိတော့ကို့ငငယ်တော့လှုပ်ခဲတာဆိုမသိတော့ဟုတ်လားတမအဲတက်ဆယ်နှစ်တို့၅နှစ်တို့ကြမှာလောက်တာဆိုတော့အဲတိလွယ်ရတော့ဘာဖြစ်လဲမတိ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 ဟောဒီဝိဘဖြစ်တာဟောဒီဝိဘရှိတာဒီကံလုံးလို့ပဲလို့ဆိုတာမျိုးကိုတိတာပေါ့နော်အဲကြောင့်လို့အဲ့ဒီကံကိုတခါလေကိုကတင်ပြီးတော့ပထမဆုံးတိလနဲ့ဆောက်တည်ရမယ်ဟောဒီကံမျိုးတော့လုံးဝမကျူးလို့ရဘူးကွာလုံးဝလက်ချောင်ပဲကွာပေါ့နော်တမန်ပါဗျာဟောဒါတီလာပဲတမန်တီလာပေါ့နော်ဝါစာကမ္မန္တအာဇီဝတီလာပေါ့နော်တမန်ပါဗျာအဲ့ဒါပြီးသွားပြီဆိုရင်တော့ကဲဒီစိတ်ဓာတ်ကိုလည်းဒီဝါမြတ်ချက်ကိုလည်းပဲဖယ်ရှားရမယ်ပေါ့တမန်ဒီဝါစာကမ္မန္တအာဇီဝတွေကဘာလို့ဖြစ်တာလို့ဆိုရင်တော့အဲဝါယာမတွေတတိတွေတမာတိတွေလှုပ်လို့ပေါ့ပေါ့နော်တမန်အဲဝါယာမတွေဆိုတာလဲစိတ်ထားတယ်အဲတတိတွေဆိုတာလဲစိတ်တိုးတယ်เออนับตบาดิสระจ้ะแล้วเสิกเวลาได้เข้าล่ะเนาะตมาถ้าจองผิดตาบ่ถ้าเป็นเนาะแล้วไอ้เวซาแจ่แล้วเปียงมั้ยไอ้โนจาแจ่แล้วเปียงมั้ยไอ้ถ้าจั่วแจ่แล้วเปียงมั้ยบ่เนาะอ๋อไอ้หลูမျိုးหลูเปียงกูเปียงมั้ยรู้สึกก็เนาะกูด่าเป็ดกูเป็ดอ่ะบ่เหรอล่ะตมาด่าเว้ยเปียไอ้တော့คือล่ะတော့กูไม่ตีได้หาก็กูบ้ามากูไม่ตีได้เตะตรงอ่ะโมหะกาละบ่เปียเนาะตมา
โมหะกาลဆိုတာပြောဆိုတော့မိုက်တဲ့ကာလလို့ပြောရမှာပေါ့เนาะတမမိုက်တဲ့ကာလဆိုတာကလေးတော့ဆိုဘာသိပါမရှိဘူးဆိုမိုက်တာပေါ့เนาะတမခင်ဗျဟုတ်အဲအဲ့လိုဖြစ်သွားတာဗျာဘာသိပါမရှိတော့မိုက်တာအဲ့မောဟကာလကလည်းဘုဘဒီတရားကိုမနားမလည်မချင်းအခုမောဟကာလကြီးတယ်ပဲဒါပဲအခုလုံးမောဟကာလပဲအသက်တရားနေရခြင်းနေရပါစေဒီမှာအဲသူ့အနေနဲ့သူလုံးပြရရှိတဲ့ဟာကိုဘာမှအဆင်ပြေမရှိပဲနဲ့သူလုံးချင်တဲ့အတိုင်းလုပ်တယ်လို့ဆိုရင်ကတော့ဘောဟာပဲเนาะဒီမှာအကြောင်းလည်းမသိအကျိုးလည်းမသိဒီမှာသူလုံးချင်တဲ့ဟာလုပ်လိုက်လို့ဟုတ်လို့လုပ်ရတာဆိုဟုတ်အကြောင်းလည်းမသိအကျိုးလည်းမသိမသိတော့ငါကလေးကနေဒီလိုလုပ်တာအကုန်လုံးကျူးချက်တည်နေတယ်ဒါပေါ့ရန်ဒီပဲဖြစ်ကဲဦးကျော်ရေတော့ဟုတ်ပါဘုရားရဲ့တရားဟာဖြင့်မရှိလျားဘူးတော့မရှိပါဘူးဘုရားရဲ့တရားဖြင့်မနဲ့လည်းပဲတစ်ခါမြုပ်ကွယ်ပြီးတော့နဲ့နဲ့တရားလည်းမဟုတ်ဘူးဟုတ်ပါဘူးဗျာတကယ်လူဘောမှာဖြစ်တည်နေတဲ့အရာပဲတော့ဟုတ်ပေါ်ပြတဲ့လူမရှိလို့ပါဗျာဟုတ်တယ်ဗျာပေါ်ပြတဲ့လူမရှိလို့ပါโอเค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 โอยีก็อ๋อไม่ยောက်ป่าวว่ะไม่ยောက်ป่าวเออเนี่ยมีเรื่องยောက်ป่าวเออเหรอเว้ยยะถิงก็อุตส่าห์วินล่ะ